တရားကိုကျင့်သုံးမဲ့ယောဂီသူတော်စင်များအနေနဲ့လိုက်နာမဲ့စီကံတွေကိုစတင်ပြီးပြောပေးမယ်ကိုသီလဝိတ္တုသီလဆင်ခြင်သွားပြီးဆိုပေမဲ့တရားတိုင်းမဲ့ပုဂ္ဂိုလ်တယောက်အနေနဲ့လုံသိတာကိုလုပ်ဖို့လည်းမမေ့ရဘူး။အော်နံပါတ်1ဦးဇင်းတို့ဘုရားကိုရှိခိုးရမယ်။နံပါတ်2ဩဃာကရောကျုံနဲ့ရှိသမျှအပြည့်တွေကိုတောင်းပန်ထားရမယ်။အော်နံပါတ်3ဦးဇင်းတို့တရားကိုထိုင်လိုက်ပြီးသီလကိုပြီးတာတော့မှန်တယ်အများနဲ့ပြီးတဲ့သီလကိုပြောတာမဟုတ်ဘူး။အများနဲ့ပြီးတဲ့သီလကိုယူစေရှိတာယူထားလိုက်။ဟောတရားထိုင်တဲ့အခါမှာသီလကိုပြန်ဆင်ခြင်လိုက်အောင်အခုစတုပါရိသုရိသီလနဲ့ပတ်သက်ပြီးငါတမင်စားတဲ့အခါမှာသီလပါခဲ့ရလားအဝိုးတဲ့အခါမှာသီလပါရလားအခုတရားထိုင်တဲ့နေရာလာတဲ့အခါမှာရောသီလပါရလားမဟုတ်တဲ့နဲ့လှုပ်ရှားတဲ့ထက်မှာငါပါသလားကံတွေနဲ့ကျိုးပေါက်နေသလားမျက်စိနားနှာခေါင်းရှာဖို့နဲ့ပတ်သက်ပြီးတော့သီလရှိခဲ့သလားပြန်ဆင်ခြင်လိုက်ညပြီဆိုရင်ပုံမှန်တိုင်းပဲခန္ဓာကိုဘုရားရှင်ဟာလှူဒန်းတာပြီးရင်မေတ္တာဟိုပြီးမှအမြဝေဟုတ်ပြီနော်အဲ့ဒါပြီးမှဦးဇင်းတို့တရားကိုမှတ်မှာတရားမှတ်တဲ့အခါမှာဒါ general knowledge သိဖို့လိုအပ်တယ်နာမရူပပြိစိတဉာဏ်ဆိုနာနဲ့ရုပ်ကိုခွဲခြားပြီးသိမှဦးဇင်းတို့ပရမတ်ရှုလို့ရမှာဟိုအခုရှုမှာကပညာမရှိဘူးနော်ပရမတ်ကိုရှုမှာပရမတ်ရှုမယ်ဆိုတော့နာနဲ့ရုပ်ကိုအမှန်တိုင်းသိတဲ့အသိကိုဒိဋ္ဌိဝိတ္တုလို့ခေါ်တယ်နာနဲ့ရုပ်ကိုရှုတဲ့နေရာမှာတိသမထယာနိကသမထကိုခြေခံပြီးတော့ဝိပဿနာရှုတဲ့ယောဂီပုဂ္ဂိုလ်ဖြစ်မဲ့ဆိုရင်နာမ်ကိုစပြီးရှုရမယ်ဟုတ်ပြီနော်ဒါဆိုသမထယာနိကကဘယ်လိုပုဂ္ဂိုလ်မျိုးလဲဒါလေးသိတာကိုလူသေးတယ်ဗျသမထကိုခြေခံတော့ဟုတ်တယ်ဒီသမထယာနိကဒီတိုင်းမဟုတ်ဘူးဇံရရတဲ့ပုဂ္ဂိုလ်တွေဇံရရတဲ့ပုဂ္ဂိုလ်တွေကဝိပဿနာအားထုတ်မဲ့ဆိုရင်နာမ်ကိုစပြီးကိုယ်ကဘာမှမရဘူးလားမရသေးရင်နံပါတ်2သမထယာနိကပုဂ္ဂိုလ်သို့မဟုတ်ဝိပဿနာယာနိကပုဂ္ဂိုလ်ဇံလည်းမရတာဘူးဉာဏ်လည်းမပေါ်ဘူးဆိုရင်တော့ရုပ်ကိုပိုင်းခြားပြီးရှုရမယ်ဒါဆိုမတူတာကနာမ်ကိုစရှုရတာနဲ့ရုပ်ကိုစရှုရတာမတူဘူးဇံရတာရင်ဘာကိုစရှုမှလဲနာမ်ကိုစရှုမယ်ဟုတ်ပြီနော်ဇံမရဘူးဆိုရင်ရုပ်ကိုစရှုဒါအခြေခံပဲဦးဇင်းတော်ကဒီတတိပဒံ၄ပါးကြာမှုတာကိုဝေဒနာတို့စိတ်တို့ကာယတို့ဓမ္မတို့ကြာမှုတယ်အဲ့ဒီ၄ပါးကိုလည်းလှက်ပတ်ပြီးလိုက်လုပ်နေတာမလို့ဘူးဘယ်တတိပဒံနဲ့ဖြစ်ဖြစ်တရားရတာကြီးပဲလက်ဒီဆရာတော်ဘုရားကြီးရဲ့ဤကတော့ရှင်းတယ်ဗျဘူတရုပ်ကိုအခြေခံတယ်အဲ့ဒါစတုဓာတုဝါဝတ္တနာကိုအခြေခံဖို့ရုပ်ကိုအခြေခံတယ်ဒါနဲ့မှန်တာပဲအခုဒီလေးကိုနာဟိုဇန်လည်းမရသေးဘူးဉာဏ်ကလည်းမတက်သေးဘူးဆိုရင်တော့ရုပ်ကိုစမတနည်းဟာအမှန်ဆုံးဒါဝိသုဒ္ဓိမဲ့မှာတိုက်ရိုက်ပြတဲ့ပြဋ္ဌာန်းချက်တစ်ခုပဲအဲကြောင့်ဦးဇင်းတော်ကနာနဲ့ရုပ်ကိုရှုမဲ့ဆိုရင်ခန္ဓာ၅ပါးနဲ့ရှုမဲ့ပုံကိုသူပြပြီးတာရှိတယ်တစ်မဟာဘောဥပါဒာယုံများကိုရူပခန္ဓာလို့ပိုင်းခြားပြီးရှုမှတ်တာဒါကဘိဓမ္မာကိုသင်မှုတဲ့ပုဂ္ဂိုလ်ဆိုတော့မဟာဘောရဲ့ဥပါဒာယုံရဲ့ကွဲပြီးတာမဟာဘောက၄ပါးရှိတယ်ပထဝီအာဘောတေဇောဝါယောကျန်တဲ့ယုံ24ပါးကိုဥပါဒာယုံလို့ခေါ်တယ်အတွင်းမှာရှုတာရဲ့အပြင်မှာရှုတာရဲ့နှစ်မျိုးရှိတယ်ဒါပေမဲ့အတွင်းယုံကိုရှုတဲ့ပုဂ္ဂိုလ်တရားကအပြင်ကိုလည်းနားလဲတယ်လို့ယောဂဖြစ်တဲ့ခါတွေပြီးတော့သေခါနီးခါတွေမှာလေရှင်းရှင်းလင်းလင်းမှတ်ပြီးတော့အေးအေးဆေးဆေးသိနေစွမ်းရှိတယ်တဲ့ဥပါဒာယုတ်အပြင်မှာရှိတဲ့ယုတ်တွေကိုမှတ်တဲ့ပုဂ္ဂိုလ်ကမျက်စိအားနဲ့တဲ့အခါမှာမမြင်နိုင်ဘူးတဲ့နားမကြားတဲ့အခါမှာမကြားနိုင်ဘူးတဲ့အော်ခက်ခဲမှုကရှိတဲ့တွေနံပါတ်1အရေးကြီးဆုံးတော့မဟာဘောကိုအဓိကရှုမှတ်ပါမဟာဘောကိုရှုမှတ်တဲ့နေရာမှာမြေကြီးကိုမြေကြီးလို့မှတ်တာမျိုးမဟုတ်ရဘူးရေကိုရေလို့မှတ်တာမျိုးမဟုတ်ရဘူးစတုဓာတုဝါဝတ္တစတုကလေဓ
ဓာတ်ဝါဝတ္တကခွဲခြားပြီးသိရမယ်ဟုတ်ပြီဒါဆိုရင်ဦးဇင်းတို့မဟာဘုံမှာဓာတ်လေးပါးကိုခွဲခြားပြီးသိကြစို့အချင်းကသိနေလုံးနေဗျဦးဇင်းတို့ဒီမစားချင်တော့မပြေဘူးနဲ့တန်းစီတင်ရမလို့ဖြစ်နေတယ်နော်အဲဆိုတော့ဦးဇင်းတို့ထိုင်လိုက်တာပဲဖြစ်ရလိုက်တာပဲဖြစ်တူအပြင်ယောဂီသူတော်စင်တွေကထိုင်ပြီးမှတ်လက်ရှိပါတယ်ထိုင်လိုက်ပြီဆိုရင်တော့သိကြတယ်ထောက်ကန်တယ်ခေါ်တာတောက်တင်းနေတာပေါ့အဲ့ဒါကပထဝီဓာတ်မဟုတ်ဘူးနော်ဝါရုပ်ကနေတွန်းပေးထားတာဒါပေမဲ့ထင်ရှားတာကိုရှုရမှာနော်ဒါကပထဝီပဲဒါကတေးစောပဲဘာမလုပ်နဲ့ဒါသရုပ်ခွဲနေတာမဟုတ်ဘူးဓာတ်ကိုခွဲအောင်ကိုကသိအောင်ကြိုးစားနေတာဒါမျိုးသိဖို့ဆိုရင်တတော်တန်စားတော့ပဲတတိရှိရမယ်အတိပါတတိရှိအောင်တဲ့နဲ့မမြင်ဘူးဘာဖြစ်လို့ဆိုတော့ဝင်သက်တွတ်ကိုရှုတဲ့ကောင်မှာတတိပါလာပဲဒါပေမဲ့ယုံနံကိုမမြင်ဘူးတတိသက်သက်ဆိုရင်ပညာတော့ပါပါတတ်တယ်တတိနဲ့ပညာတွဲမှာပရမဏကိုလိုက်တာဒါပေမဲ့စံရှုမှတ်ခြင်းကတော့ဗျာပညာကိုပယ်လို့တော့မရဘူးလေထိုင်တာပဲဟုတ်တယ်မလားတောင်းရင်တောင်းတာပဲဒီလိုပဲစမ်းမှန်းရတာပဲဟုတ်ဗျဒါပေမဲ့ထင်ရှားတော့ပြောတာနော်ကိုကထိုင်တဲ့ခါမှာလေထိုးတောင်းကြီးခံစားရရင်ဒါကဝါယောဓာတ်ရဲ့သဘာဝဝါယောဓာတ်ဆိုတာထောက်ကန်ပေးတယ်ပေါ့လားဝါယောဓာတ်အားနေတာလေလို့လဲမှာအော်အဲ့ဒါထောက်ကန်တော့ကိုကစိတ်ထဲမှာမပေါ်ဘူးထီးတာကိုပေါ်ရင်ပထဝီဓာတ်ရဲ့သဘာဝရမယ်နော်ဦးဇင်းတို့ထိုင်နေတယ်မထီးဘူးမဟုတ်ဘူးထီးကိုတည်တယ်ဒါကြောင့် how do you feel know it ဘယ်လိုခံစားလဲခံစားတဲ့တိုင်းသိဒါတရားပဲဒါပေမဲ့မရှိတော့ဘာမှမပေါ်နဲ့နော်ကိုယ်တည်တာတောက်တင်းတာလေရောထိုင်တော့မလုံနဲ့မရဘူးဘယ်လိုခံစားရလဲစိတ်ထဲမှာဘယ်လိုပေါ်တယ်လဲပေါ်တဲ့တိုင်းရှုပဲအခုရုံနဲ့နာဦးဇင်းတို့ပွဲနေတာနော်အဲဆိုတော့ဦးဇင်းတို့ထိုင်တဲ့အခါမှာတောက်တင်းကြီးကိုယ့်ရဲ့စိတ်ထဲမှာခံစားရရင်တောက်တင်းကြီးပဲမှတ်လိုက်ဒါဝါရောသွားမလို့နဲ့ဒါဝါဒါပြီးတော့ဒါပထဝီသွားမလို့နဲ့ဒါပေမဲ့ဓာတ်သဘာဝကိုသိအောင်လို့ကနာမည်လေးတက်ပေးတာဒါကအဲ့နာမည်တက်တာကပြဿနာလမ်းကိုပုံမှန်သွားနေတဲ့ပုဂ္ဂိုလ်တရားလမ်းနာမည်မသိပေမဲ့လေလမ်းသွားတတ်တယ်ဗျရုပ်တရက်လမ်းနာမည်ပြောလိုက်တော့အဲ့လမ်းမသွားတတ်တော့ဘူးခြေလမ်းကိုဘယ်ညာဖြစ်လို့မမှန်မနဲ့သွားနေတာဘာပြဿနာမှမရှိဘူးဘယ်ညာလောက်ကြည့်မသွားတတ်တော့ဘူးဥစ္စာစီးစင်နဲ့ကြာနေကြတဲ့ပုဂ္ဂိုလ်တရားမဟုတ်ဘူးလေစီးစင်နဲ့ကြာသွားခံမသွားတာဘူးဘယ်ညာမင်းအော်ကြည့်ပါလားဘယ်ညာအော်ကြည့်မမှန်တော့ဘူးဒီနေ့မတရားမှန်တဲ့ကောင်မှာဘယ်ညာလိုက်မှတ်တော့မှတ်လို့မမီတော့ဒါညံမို့အဲ့ဒါသင်ညာပေါ်တယ်ဒါပေမဲ့တင်ညာမဲ့ပိုင်းလည်းပညာမလိုက်ဘူးပရမတင်ညာနဲ့သွားတာဟုတ်ဒါကြောင့်ထောက်ကန်နေတဲ့သဘောတည်လည်းပဲဓာတ်သဘောပဲအဲ့ဘာတဲ့ဆိုရင်ဝါယောဓာတ်ထီးနေတဲ့သဘောကြတော့ဒါလည်းဓာတ်သဘောပဲဒါကပထဝီဓာတ်သဘောထီးတာကြလာရင်ထင်ရှားလာလိမ့်မယ်ပူရာအေးရာနာရာကျင်တာဒါလည်းဓာတ်သဘောပဲဦးဇင်းတို့ဝေဒနာတော့မလိုက်နိုင်ဘူးနော်ရုပ်ကိုမနိုင်မနဲ့ဝေဒနာတော့သွားမလိုက်နဲ့ကာယ နုပဒနာတတိပဋ္ဌာန်တော့မနိုင်မနဲ့ဝေဒနာ နုပဒနာဒါဝေဒနာအဲ့လိုမှတ်နေတော့ဟုတ်တာပေါ့ဝေဒနာ နုပဒနာတတိပဋ္ဌာန်ပဲလေအခုဦးဇင်းတို့ပထမဆုံးပြောတာကဓာတ်သဘောကိုဦးဇင်းပြောနေတာပေါ်မရောစင်နဲ့နာရာကျင်တာကြိုက်တာခဲတာလည်းပဲဓာတ်သဘောဘာဖြစ်လို့ဆိုရင်တေဇောဓာတ်လွန်ကဲလာတယ်။နာရာကျင်တာကြိုက်တာခဲတာလည်းပျောက်သွားတယ်။ကောင်းတာတွေပေါ်လာနိုင်မယ်။အေးတာတွေငိမ့်တာတွေဒါလည်းပဲဓာတ်သဘောပဲ။ဒါလည်းပဲဘာဓာတ်သဘောလဲဆိုတော့တေဇောဓာတ်ရဲ့သဘောနော်ခန္ဓာမှာဓာတ်ပဲရှိတယ်ဆိုတော့သိအောင်ပြောနေတာ။ဒါဆိုအခုဓာတ်တော့မှတွေ့သွားပြီ။ပထဝီအာဘောနဲ့အာဘောမတွေ့ဘူးတေဇောဝါယောထောက်ကန်နေတယ်လို့ဒီလိုကြီးဦးဇင်းတရားထိုင်တယ်ဆိုရှင်းရမှာလားဦးဇင်းတော်ကတတိထားတယ်အတိပွားတယ်ဆိုရင်ဒီခန္ဓာကိုကြည့်လိုက်တဲ့အခါမှာလေတောင်းတင်းတွေးလိုက်တယ်ဘာကြောင့်ဆိုဦးဇင်းတော်ကအလုပ်တွေကိုလုပ်ဖို့အတွက်အားစိုက်ခဲတာမှန်တဲ့အတွက်ဘယ်ပစ္စည်းမဆိုအားပါကန်ဖို့အတွက်ဆင်းနေဖြစ်နေတာဟိုတကယ်ဘာပစ္စည်းမှမကန်နဲ့ထိုင်လိုက်တဲ့အခါမှာလေလူကတောင်းတင်းဖြစ်နေရောအဲ့ချိန်မှာဆိုရင် relax short ချစိတ်ကို short လိုက်စိတ်ကို short လိုက်တာနဲ့တပည့်နဲ့အကုန်လုံးခန္ဓာကိုယ်ရော့သွားတာတက်တောင်သက်သာဖြစ်သွားတယ်နေလို့တိုင်လို့သိကောင်းတယ်
ဒါပေမဲ့ဘလို့ပဲကောင်းတယ်ပြောထောက်ကန်တဲ့သဘောတော့ထင်ရှားနေဒီလိုလောက်ထားတာကိုဒီမှာလေတောက်နေတာလေထောက်ကန်နေတယ်ဒါပဲလည်းတော့မဟုတ်ဘူးဦးဇင်းတို့ကကောင်းဒီလိုလောက်ထားတယ်ပြီးတော့ခါရတောက်ထားဆိုအဲ့မျိုးတောက်တောက်ပြအောင်လုပ်ပေးထားတာကဒါလည်းဓာတ်ပဲနော်ဗာတန်အဲ့ဒါကြောင့်ဝါရောတဲ့တောင်းတာထင်ရှားရင်တောင်းတာရှုပါထိတာထင်ရှားရင်ထိတာရှုပါပူတာအေးတာထင်ရှားရင်ပူတာအေးတာရှုပါဘာမှအပုတ်မလုပ်နဲ့ထင်ရှားကြအောင်ရှုဟုတ်ပြီအခုထင်ရှားနေတာရုပ်ပဲအဲ့ဒါမဟာဘုတ်ပဲသိတာမပေါင်းတော့ပါတယ်သိတာတော့မလိုက်နဲ့လူတွေကညံမကောင်းခင်လေညံကောင်းညံဆောင်တတ်တယ်ဗျာအမလီထိတာကရုပ်သိတာကနံပူတာကရုပ်သိတာကနံသွားမလို့နဲ့အဲ့ဒါကပြောတဲ့ချိန်မှာပြောရတာမတဲ့ချိန်မှာလောရမှာမဟုတ်ဘူးမလို့ဘူးရုပ်သက်သိလည်းပဲမပူနဲ့နာမရူပပြိစေတာဖြစ်လာနိုင်မယ်အမတတိမြင့်အောင်လို့အတိပေါအောင်ကြိုးစားကိုလုံးကိုလုံးပါကိုလုံးမှာနှစ်ခုတည်းရေတတိယအတိယတတိထားမှာသိနေပါတတိထားလိုက်တယ်ခန္ဓာမစလို့စိတ်ကိုထားလိုက်တယ်ပူနေလားပူတယ်ဒါပဲသိအေးနေလားအေးတယ်ဒါပဲသိတောင်းနေလားတောင်းတယ်ဒါပဲသိထိနေလားထိတယ်ဒါပဲသိအဲ့ဒါအေးတယ်ဒီအေးတာမှန်သိတာကအတိယအေးမှန်သိလိုက်တာကအတိယသဘောပေါက်တယ်နော်သူပြောတာစကားတစ်ခုတည်းနော်တတော်တမစားတော့လုံးဝမမေ့ပါနဲ့လူတွေကမနိုင်ဘဲနဲ့လေသွားလို့ချင်တာမရဘူးရုပ်သက်သက်နဲ့မှတ်ပြီးရဟန္တာဖြစ်တဲ့ဘုအများကြီးဒါပေမဲ့နံပေါက်လားနံမပေါက်နဲ့ဘယ်လိုသွားရမှာတော့အဲကြောင့်မဟာပေါက်နဲ့မှတ်နဲ့ရပါတယ်မှာဖို့အလွယ်ဆုံးဘာဖြစ်လို့ထင်ရှားလို့အဲကြောင့်သူ့နာမည်ကဘူတရုပ်လို့သူကတောင်းတယ်ရှာပါပါလက်ဒီဆရာတော်တော့အဲဘူတရုပ်လည်းပဲကမ္ဘာပေးတာဗျအဲ့ဒီတိုင်းပဲသူရဲ့တပည့်တွေဖြစ်တဲ့နောက်ဆုံးဦးဆိုရင်ဆရာကြီးဦးကိုအင်္ဂါသူလည်းဒါပဲပေးတာပဲသူဥပခင်ဆရာရခဲ့တာကိုဥပခင်ဆိုတာလက်ဒီဆရာတော်ရဲ့တပည့်တွေပဲဟိုဗျာအခုဦးဆိုပြောမှလက်ဒီဆရာတော်ရဲ့နီးကိုပြောမှနော်နီးကတော့ပုံစံမျိုးမျိုးရှိပါတယ်အဲ16နီးကိုပြောသွားမှာပါအဲဘယ်နည်းပြီးမလဲတော့မသိဘူးသင်ချိန်ကအခုတစ်ချိန်ရယ်နောက်တစ်ချိန်ရယ်ပဲကျန်တော့တယ်ဒါပေမဲ့ဘယ်လိုပဲဖြစ်ဖြစ်စကောက်မှတ်တာတတော်တမစားတော့ပေါ်တာကိုသိဟုတ်ပြီနော်အေးတာပေါ်ရင်အေးတာသိပူတာပေါ်ရင်ပူတာသိတောင်းတာပေါ်ရင်တောင်းတာသိထိတာပေါ်ရင်ထိတာသိအဲ့ဒီအားလုံးသိဓာတ်သဘောပဲအဲ့ဆိုရင်အောက်မှာလည်းထိတယ်လို့မထင်ရဘူးပူတယ်လို့မထင်အောင်စေမပူနဲ့ခန္ဓာမှာဖြင်းကနေထိတ်ကြရရှိတယ်အဲ့ဒါကာယဖတ်တာခေါ်တယ်ခန္ဓာကမတိဘဲနဲ့ရှိကိုမရှိဘူးဘာကြောင့်ဆိုဓာတ်လေးပါရှိနေတာမို့လို့ပထဝီဓာတ်ရှိရင်ထိမှန်သိကိုသိတယ်မသိဘူးမလာပြောနဲ့သိကိုသိတယ်ဟုတ်ပြီနော်ဒါလေးကိုစတော့နားလိုက်မယ်ဆိုရင်ဒါရုပ်ပဲဩရုပ်ပြီးပါလားမလဲနံလာလိုက်မယ်ဗျအဲ့မှာလောကိစိတ်80ဓမ္မနဲ့ရှင်တဲ့ဝေဒနာကိုဝေဒနာခံထားတယ်လောကိစိတ်ကိုခဏမေးထားလိုက်ရုပ်ကိုမှတ်တဲ့အခါမှာဥစ္စာကြည့်မယ်နော်ခုနပြောတဲ့အတိုင်းပူတယ်အေးတယ်ပူရင်ပူတယ်လို့သိအေးရင်အေးတယ်လို့သိပေးတယ်လိုက်လာပြီးတော့နံကလိုက်လာမှာပူတယ်အဲ့ဒါပူတာကိုသိနေတာကနံပဲလေပူတာကရုပ်ပဲဒါပေမဲ့ထူးခြားတာကတဘာဝလေးကသူ့လိုပြောင်းလဲနေတာပူတယ်လို့သိနေတဲ့တည်းမှာဝေဒနာပါပြီးသားအေးတယ်လို့သိနေတဲ့မှာဝေဒနာပါပြီးသားဒါကြောင့်ဒါဝေဒနာပါဒုက္ခဝေဒနာဒုက္ခဝေဒနာမှတ်နေစရာမလိုဘူးသဘောပေါက်လားရုပ်တစ်ခုတည်းကိုမှတ်တာနဲ့ဝေဒနာနုပဒနာပါမသွားဘူးလားပါတယ်အဲ့ဒါနားလဲပေါ့လာလိမ့်မယ်မိုင်းနဲ့မပူနဲ့အခုခန္ဓာ၅ပါးဥစ္စာပြောပြမယ်လို့ဥစ္စာတော့တရားမှတ်တဲ့အခါမှာခန္ဓာတစ်ခုကိုမူတယ်လိုက်တာမှတ်ပြီမဲ့ခန္ဓာ၅ပါးစလုံးပါဝင်နေတယ်တနည်းပြောဆိုရင်ရုပ်ရောနာမ်ပါနေတယ်ဒါပေမဲ့လူရဲ့စိတ်ထဲမှာကဒါရုပ်ပါဒါနာမ်ပါလို့ဖွဲ့ပြီးမှတ်မှတရားကိုထင်တာမဟုတ်ဘူးရုပ်တဲ့မှတ်တဲ့ချိန်မှာတောင်မှနာမ်ပါနေပြီသားအခုဆိုပါစို့ထိုင်နာကြတော့သိကြတယ်ထိုင်နာကြတဲ့ချိန်မှာတေဇောဓာတ်အမကောင်းကျက်တယ်လို့ပြောကောင်းကိုကောင်းတယ်ထိုင်နာကြတာနှစ်မျိုးရှိတယ်ခန္ဓာမရှိတဲ့ပုဂ္ဂိုလ်က ဒုက္ခတွေအပူတည်သောလာတယ်
ခဏကြာတယ်တရားနဲ့ပတ်သက်ပြီးယဉ်ကျေးတဲ့ပုဂ္ဂိုလ်ကဒုက္ခတေဇောအေးတာပေါ့ပဲဘာပေါ့အေးတာပဲပူရင်ပူတာပဲအေးတာပူတာဒီဓာတ်တဘာဝဘာတဘာဝလဲတေဇောဓာတ်ရဲ့တဘာဝကိုသိနေတာနော်အဲ့ဒီသိနေတဲ့ထက်မှကြည့်မယ်နော်ပူတာတော့ပါဘူးလားအဲ့ဒါဝေဒနာပဲဟုတ်ပြီနော်အဲ့ဒါဝေဒနာပဲနောက်တစ်လမှာနောက်တစ်ခုကဝေဒနာနဲ့ရှင်တဲ့တင်ညာကိုတင်ညာခန္ဓာမှန်တယ်ပူတယ်သူသိမနေဘူးလားသိနေတယ်ဆိုတာညာမပြောနဲ့ဩမှတ်နေတာအဲ့ဒါဆိုမှတ်မနေဘူးလားမှတ်နေအဲ့ဒါတင်ညာပဲအဲ့ဒါဝေဒနာတင်ညာနာမ်မောရင်ပါသဘောပေါက်တယ်နော်လူတွေကဒါရောက်ပါဒါနံပါမလီပုံလိုက်ရဟန္တာပုံစံတော့မချိုးနဲ့ပုရုဇေပုံစံနဲ့သွားအရိယတွေရဲ့ပုံစံကတော့အောစရာကောင်းနေဗျာဝေဒနာဆိုအပုံလိုက်တယ်ခန္ဓာကတခြားခန္ဓာဆိုတာတော့နာမ်တခြားနာမ်မှလေဝေဒနာခံစားမှုရှိတယ်နာတဲ့ဟာမရှိဘူးရုပ်မှသာဖောက်ပြန်တာရုပ်တဘာဝကဘာဖြစ်လဲဖောက်ပြန်တာဝေဒနာကခံစားတာသိတဲ့နဲ့ဖောက်ပြန်တာသိတဲ့နဲ့အရိယတွေရဲ့အလုံးပြောတာပါသူတို့ပြောပြတာပေါ့နော်အဲ့ဒီယုတ်ကြီးဖောက်ပြန်တဲ့တဘာဝကြီးကရှေ့မှာပုံထားသလိုပဲတဲ့ဝေဒနာတဘာဝကပူရင်ပူတယ်ဆိုတာကိုသိနေုံပဲတဲ့ဆိုလိုတာကဗျာယုတ်တိတန်နန္တိတန်ကွယ်ပြန်သိနေတာကိုပြောတယ်ကိုကြတော့အဲ့လိုလားမဟုတ်ဘူးယုံနဲ့ဥမခွဲမှာခုမှခွဲမဲ့ပုံတွေရလောဘမကြီးပါနဲ့အခုလာပြီလေဝေဒနာမှ तू မသိဘူးလားပူမှအိမ်မှ तू မသိဘူးလားအဲ့ဒါပါလေတင်ညာပဲဒါပေမဲ့တလုံးနဲ့မှတ်နေရနော်ပူတယ်ဘာဒတဘာဝကိုလည်းတေဇောဒတဘာဝရုပ်ကိုကြည့်နေတာအဲ့ရုပ်ကိုကြည့်နေတဲ့မှာပူတာမပါလို့ဆိုတော့ပါနေတဲ့အတွက်အဲ့ဒါဝေဒနာဥမမသိဘူးလားဆိုတော့တင်ညာဟုတ်ပြီနော်ခန္ဓာ၃ပါးရှိသွားပြီပြီးတော့နောက်တစ်ခုကဝေဒနာတင်ညာမှကျွင်းတဲ့စေတသိက်50ကိုသင်္ခါရဆိုကြားမဟုတ်ဘူးပူတာကတစ်ခုနဲ့တစ်ခုမတူဘူးအမြဲတမ်းပူနေဘူးဒါကြောင့်တရားမှတ်တဲ့အခါမှာဝိပဿနာမှတ်ပြီးဆိုရင်ဒုက္ခအကြီးတဲ့ကဒုက္ခအသိကိုမြင်အောင်ရှုရတယ်ဒုက္ခအကြီးဆိုတာဆိုပါစို့ဗျာအများကြီးစုနေတယ်ပေါ့တကယ်အများကြီးစုလို့သာအကြီးဖြစ်တာဥစ္စာတော့ကျင်းတယ်ဆိုတာကနောက်ကျသွားပြီဗျာကျင်းဖို့တော့အရင်စုရတာဒါကြောင့်ဒုက္ခအကြီးတဲ့မှာဒုက္ခအသေးလေးတွေရှိအောင်အာရုံစိုက်ပြီးတော့ဆက်မနေတာကသင်္ခါရရဲ့တဘာဝအဲ့ဒါကိုပူတယ်လို့မှန်အေးတယ်လို့မှန်နားတယ်လို့မှန်ကျင်းတယ်လို့မှန်စကလုံးကိုတက်ပြီးပြောရတဲ့တခြားပြောတာမဟုတ်အဲ့ဒါသင်္ခါရတဘာဝပေါ်အောင်ပြောပေးတာသဘောပေါက်တယ်နော်အဲ့ဒီစကလုံးလည်းဆိုမှတ်တဲ့ကမှလည်းပူတယ်ဆိုမှတ်နေဘူးလားအဲ့ဒါကိုဘာလို့စေတနာခေါ်တယ်အဲ့ဒါသင်္ခါရပဲအဲ့ဒါနာမဟုတ်ဘူးလားဟုတ်တယ်အခုကြည့်လိုက်တေဇောဓာတ်တစ်ခုတည်းမှတင်မဲ့ဝေဒနာပါသွားပြီတင်ညာပါသွားပြီသင်္ခါရပါပဲဒါမှသွားမခွဲနဲ့နော်ဒါကဝေဒနာပဲဒါတင်ညာဒါသင်္ခါရပဲဒီလိုမျက်စိပွင့်ပြီးတော့သူများသင်တဲ့ချိန်မှာပြောပြရမှာဒါဟာတရားမှတ်တဲ့ကမှဒါဝေဒနာဒါတင်ညာဒါသင်္ခါရမလုပ်နဲ့သူကွယ်သွားလိမ့်မယ်ဉာဏ်ကောင်းလာလေလေလိုကွဲလေလေပဲဉာဏ်မကောင်းမြင်သွားမခွဲနဲ့တွဲပြီးမှတ်ကိစ္စမရှိဘူးနောက်တစ်ခုလောကီစိတ်80ပါးကိုဝိညာဉ်နဲ့ခန္ဓာနဲ့ဝိညာဉ်နဲ့ခန္ဓာရိုးရိုးလေးသိနေတာပူမှန်သိတာအေးမှန်သိတာဘလောက်ပူတယ်ဘာတွေပါဆိုတာမသိဘူးလေပူတယ်ဆိုယုံလေအေးတယ်ဆိုယုံလေမာတယ်ဆိုယုံလေပြောတယ်ဆိုယုံလေသိမလဲဘူးလားအဲ့ဒီရိုးရိုးသိကိုဝိညာဉ်သိလို့ခေါ်တယ်ထူးခြားသိတာကိုသင်္ခါရသိလို့ခေါ်တယ်ဒါဆိုရင်အကြီးတန်းမှာလေးတွေကိုတက်လိုက်သိတာကသင်္ခါရရဲ့တဘာဝဟုတ်မလားပြီးတော့ပူတယ်ဆိုသူမှတ်ထားတယ်အေးတယ်ဆိုသူမှတ်ထားတော့ပူမှန်အေးမှန်သူသိတာကိုအဲ့ဒါတင်ညာရဲ့တဘာဝပူတာအေးတာကဝေဒနာရဲ့တ
the Bawa. Ulara, Ilara, Hobian, Yo ye, the Bawa. Yamano, ladies, Ligo, they know one. Puda, you let in one of it. I was at Rogone. Say that Lubatana, the Libram to my baby. Kaya, Lubatana, the Libram, the long and Jana, Peter New to be done. Kissing up a little, which I bought. Pajalas, say now, lady, Aralene, Toro Catavia. A good joke with Kaba, Mama Blone, Mlubu. Say a little on a machine like Shida, or Emerson Sagalicogia. Buddha, my net, say the little on the Hide. Say, when Mambo. And I was a Gadain, say that, Lubadana, the deeper temple, Kisam Shibu, the deeper than Cochabu, home, a piano, hopefully. Hodamala, Mulu, the Kuti, Javida, Quago, Lugua, Salai, Yoroli, only the deeper than Liwa, Monidale, Wamamone, or my God, Lochina, the Losa Yavi, the deeper than the Losa Yavi, Vale, Kaya, Lubadana, the deeper than. Buddha Shumaba, Siagana, Nagan Sia, the Didai Babia. Say you walk in there, Didai Bay, Akozia, Gonavia. Was it a good Yone, Yabuna Mono, say, Sega, Trishikated, Yago, Yabio Bina, Bino, was in the jacket, Luelu. Tishan on it. Say, Pamuzula, Luelu, Jokopana, Luelu. Hobina, that's why we better shoot it, take in the bomb. Such only them are tables in the Baby. Channel, and then they tell me you like that, say, a good young man with an Elizabeth Wabino. Hobino, Hobian in Abale, Jobe. A Hobian at Samu, Budale, Hobianame, Irale, Hobianame, Marale, Hobian the Bazo. To the more Pibilin, and then Tinshala. Mara Tinshalara. Buddha, Tishalara, Ida, Tishalara, Yoda, Tishalara, Oshana, Tishala, Dona, Tishalara, and Alomale, Hop, Yane, Yoda. The Bobo, no? Hobians of Louis, Mai, both Ora, Yoda, Mohu, Kanaye, Hobia Muzura, Yoko, Yonida. As well, Tishana and Mamino, Buddha Tijay, Buddha, Ida Tijay, Ida Met, Yoda Tijay, Yoda Met, Mara Tijay, Mara Met, Tida Tijay, Tida Met. Lojana Tijay, Lojana Met. Tajamu Mazi Sierra News, Loshara, Diga Makine. Tua, Wayo, Death, the Bawa, below she the less of the Makina, Maguna any lepama. Such a little Maboli, Dine, such a being Molly, but being not the leading a Roma. Obi, Ubana, Bogodia, Kuna Yoga die. De Piaguro, she could have. Ne, Dina, you, Dila, Sinchimba. Though Kanago, Ludanaba, Le, Mida, Waba, Ma, Amia, Weaver. Loco, Loga. Takomosrive. Senchibabine. Dayton of Mabadi, Dayton that Kamatan shooting the Mulauma. Though we better not go to San, immense San Yajinas, Dayton and Badi. A good more immense about what tickles in the Dayton Mama. Oh. We better not shoot it in data number babu. You should in a only at 2 chow, shoot it, knee. Bia, she may have only shoot, do yada the pin and bamana. Than the other, Milane, nigga. Yojimude, lava. Than the other Ladapodia, we see this and the yard, with a John, Mishu, Babilo, Tama, we see Santa Mali, Pinny, we see the Pinny, Mayamu, Danamu, Tandashi, Nigga. Carbon dead. Why so they are the Kajaki? Yojimushi, la, Kisamishu. Tadaya, Tradi, organ. Tandra was senior, so the Ogago, Pietro was in Yojimushima, Yama, Yojimushi, Miyamuno. My Yami stood on the Alawagago, Yodesaka. Two Babylon, Oda Pietwano, JJB, Nunez, the Pogu, Tata Mishine, Malane, Miyamu. Along by Mayani Bisi, Yojimushi, and Yamaru, we got an Ashuni, Ladies Yaro G, Peter, Ni. Bino, Ladies Yaro, the better said, the Jare, Ni. I was in the name. Tiang Namagodia, Timlego Tanjami Suazu, Ana Bana, Pudana Nigo, Ana Bana, wind to it, Pudana teeth.
အဲ့ဆိုဝင်သက်ထွက်သက်မှာပဲစိတ်ကိုကတ်ရမယ်နော်ဝင်သက်ထွက်သက်မှာစိတ်ကိုကတ်ဥမာဒီမှာနောက်ဒီဝလေးမှာဝင်နေတာထွက်နေတာဝင်သက်ထွက်သက်မှာစိတ်ကိုကတ်ပြီးတော့ထီသွားတဲ့နေရာလေးမှာတေးရေးထီနေတဲ့အရာလေးကိုတကယ်ထီတယ်မျက်စိမိတ်ပြီးကြည့်မှသိတာရိတ်ကနေထီနေတယ်မထီပဲနဲ့လေကအထက်ကိုမဝင်ဘူးမထီပဲနဲ့လေကအပြင်ကိုမထွက်ဘူးသူကပထမဆုံးမှတ်တာကယုံနံကိုမမှတ်ပဲနဲ့အနေစားကိုမြင်အောင်မှတ်တယ်နီးဟုတ်ပြီနော်ဒါဆိုလို့မျက်စိမိတ်ပြီးတော့တရားမှတ်တဲ့အခါမှာနာတိကမှာစိတ်ကိုကတ်လိုက်တော့ရိတ်ကနေထွက်သွားတဲ့လေလေးကိုတေးထီနေတာကိုထီပြီးပြောင်းသွားဟုတ်ပြီနော်ထီမှုပေါ်လာလိုက်ပြောင်းသွားလိုက်ထီမှုပေါ်လာလိုက်ပြောင်းသွားလိုက်စမ်းကြည့်လေလက်တွေ့ပဲမပြောင်းဘူးဆိုရင်ရှူတာတက်တက်ဖြစ်နေလိမ့်မယ်မပြောင်းဆိုရင်ထုတ်တာတက်တက်ဖြစ်နေလိမ့်မယ်ပေါ်လာလိုက်ပြောင်းသွားလိုက်ဆိုတဲ့သဘောတရားလေးရှိပါတယ်တဲ့အဲ့ဒါဂယုတဇတ်နဲ့ကြည့်နေရမယ်အဲ့ကြောင့်ပေါ်တိုင်းပြောင်းတိုင်းဆိုလိုတာဖြစ်တိုင်းပြောင်းတိုင်းအဲ့ဆိုဝင်တဲ့အခါမှာဆိုရင်ထွက်တာတောက်သွားပြီတောက်တော့လည်းသိပါဝင်ပြီဆိုရင်ပေါ်လာတယ်ပေါ်မှန်းသိပါဟုတ်ပြီနော်သူကပေါ်တိုင်းပြောင်းတိုင်းသိအောင်ဂယုစိုက်ပြီးတော့စိတ်နဲ့အနေစာလို့အောင်ယူရပြီနော်တမတမညာတန်သွားတယ်သူကပြန်ပြောပြီးမယ်ဦးဇင်းတို့တင်နေကိုထိုင်ပြီးတော့တရားကိုမှတ်မဲ့လို့တဲ့ပုံကိုယ်တွေမျက်စိကိုမှတ်လိုက်ပြီးဆိုရင်စိတ်ကိုတာပြောမှကတ်တာပါတဲ့ဝင်တဲ့လေလေးရှိတယ်ထွက်တဲ့လေလေးရှိတယ်အဲ့ဒီဝင်တဲ့လေထွက်တဲ့လေကိုလေလို့မမှတ်ပဲနဲ့သဘောတရားလေးကိုကြည့်နေပါတဲ့အဲ့ဆိုရင်ရိတ်ကနေတွန်းသွားတာထွက်သွားတာသို့မဟုတ်ပေါ်လာတာပြောက်သွားတာရှိနေပါတယ်တဲ့ပေါ်တိုင်းတတိထားပြီးသိပေးပါပြောက်တိုင်းတတိထားပြီးသိပေးပါအဲ့ဒါတိတာလေးကိုတတိနဲ့ဦးဇင်းတို့စကလုံးသုံးတယ်နောက်ထပ်လာမယ်တန်ပဇာတော့ပညာလိုက်ပါကအနေစာလို့အာယုပြုပေးပါမြဲလို့လားမမြဲလို့လားတမန်တော်ညာတန်းတက်တာတော့ဒါလည်းတတိထားမြဲဆန်းနဲ့ဉာဏ်စဉ်7ပါးပြည့်စေတဲ့နေ့ဒါရုပ်ပါဒါနံမသူခွဲပြီးတော့ဟိုအစအကျဉ်းနေတယ်ဆိုတော့တိတိတများသိခဲ့ပြီးပြီဟိုဒီနေ့မှာခွဲနေတဲ့ဒါရုပ်ပါနံပါခွဲနေတာနဲ့အချိန်ကြာသွားမှာဆိုလို့တော့9ရက်တွင်ထူးခြားတဲ့ပုံကိုတရားဖြစ်စေခြင်းလို့ဒီနေ့ကိုသူပေးတာအော်ဘီနာအားဆိုစလို့ဝင်တိုင်းထွက်တိုင်းမှာဝင်တာထွက်တာကိုခဏထားပြီးတော့ရေကနေပြီးတော့ပေါ်လာရင်ပေါ်ရဲဆိုသည်ပြောင်းသွားရင်ပြောင်းသွားတယ်ဆိုသည်ပေါ်ပြောက်သည်အနေစာအာယုံကဘာလဲအနေစာဒါကြောင့်မို့လို့တရားရဖို့အခြေခံမှာပါတယ်ရွတ်ွားနေခြင်းမပါဘူးလားပါတယ်လေ့ကျင့်ပြီးတာမရဘူးဆိုရင်ဘုရားဟုတ်မဟုတ်ဘူးနော်ဘုရားရဲ့တရားကိုတိတိကျကျလိုက်နာပြီးကျင့်တဲ့တိုင်းပြန်ပြောနိုင်တယ်ပြောတဲ့တိုင်းရေးနိုင်တာသူ့တစ်ပါးရှိတယ်ဗျတခြားဆရာတို့တွေရှိကောင်းရှိလိမ့်မယ်ဒါပေမဲ့သူ့လောက်စအများကြီးမေးခဲ့လို့ဦးဇင်းတို့ refer လုပ်တဲ့နေရာမှာ lady ဆရာတို့အဓိက refer လုပ်တယ်ဟုတ်ပြီအဲ့ဆိုရင်အောင်ယူပြီးတော့အနေစာဒါဆိုရင်ဒီအနေစာပညာအနေစာမဟုတ်သေးဘူးသင်ညာအနေစာပဲရှိသေးတယ်သဘောပေါက်တယ်နော်သင်ညာနေပြောင်းပေးဖို့ရှင်ဗျာဒီလိုသင်ညာနဲ့လို့ပညာပေါ်မလားဒါကိုလုံးမဟုတ်ဘူးသူလုံးကသင်ညာနေတော့ပညာကိုပြောင်းပေးမှာဒါပေမဲ့မင်းအတိဘလောက်မြဲတယ်လဲပြီးတော့အနေစာလုံးမင်းဘလောက်ရှုနိုင်တယ်လဲဆိုတာကိုတရားကကြည့်နေတာရမယ်နော်အဲ့ဒါသိနေရမယ်အဲ့လိုနာသီပေါ်မှာတရေရေနဲ့ဖြစ်ပြမှုတွေရဲ့သဘောတရားကိုသိပြီးတော့စိတ်ကတည်လာတဲ့ခါမှာပြောင်းပါဒီမှာမနေနဲ့ပြောင်းဖို့နေပြီးပြီနော်အခုမပြောင်းသေးဘူးနော်တည်လာမှပြောင်းအောင်စလို့ကပရမဇောစိတ်ကိုနာသီပေါ်မှာတောင်းတော့ရေကနေဖြစ်နေတဲ့တဘာဝလေးကိုဖြစ်ပြသမို့အနေစာလို့အောင်ပြုနေပါတဲ့အဲ့ဒီအာယုံပေါ်မှာစိတ်ကတကယ်တည်သွားပြီဆိုရင်
လိမ္မာနဲ့ကိုကိုသိဆုံးပဲစိတ်တကယ်တည်သွားပြီဆိုရင်ဒါကိုတတိခေါ်တယ်ပြီးတော့အာယုပြုတဲ့အခါမှာဖြည့်ပြဲကိုသိနေပြီဆိုရင်အတိခေါ်တယ်ဒါပေမဲ့အဲ့ဒါအတိအစစ်တော့မဟုတ်သေးဘူးနော်လောဘမကြီးနဲ့လောဘမကြီးနဲ့လာမအတိစရသူပြန်ပြီးပါခန္ဓာပြီးသွားမှာပရမတ်တရားကိုကိုယ်ကနေခန္ဓာမှာရှားတယ်ဒုတိယကခန္ဓာကတရားပြန်ပြပေးတယ်အခုဦးဇင်းတို့ခန္ဓာမှာဘာရှားနေရလဲတရားရှားနေတာဒါကိုယ်စင်မပူနဲ့တရားပြပေးလိမ့်မယ်။အော်တရားပြပေးဖို့အတွက်နေရာပြောင်းရတယ်ဗျာလူနည်းကသတိအားကောင်းပြီးတော့စိတ်ကတည်သွားပြီဆိုရင်လည်းကိုယ်ကောင်းအထက်မှာရှိတဲ့ငယ်ထိတ်နေရာမှာစိတ်ကိုထားတဲ့။ဘာဖြစ်လို့ဆိုတော့မွေးကင်းစာကလေးတွေအသက်ရှူရင်လေလှောက်နေတယ်။အခုကခေါင်းကမာသွားလို့လှုံမှန်းမသိတာ။ဘာလို့ဒီမှာပဲအာရုံစိုက်နေမယ်ဆိုရင်ကြာရင်အတိရောက်သွားမှာဆိုနေရာပြောင်းပေးတာ။စမ်းကြည့်ပါ။ရှိကိုရှိတယ်ဗျ။တော်တော်ထူးဆန်းတယ်။မဆိုင်ရင်မသိဘူးမသိရင်မယုံဘူးတကယ်ရှိတယ်။အဲ့ဒီငယ်တိတ်တရားကိုစိတ်ပြောင်းပြီးထားလိုက်ပါတဲ့။သူကတတိအားကောင်းနေတဲ့တွေ့ပို့တဲ့နေရာကိုစိတ်ကသွားတယ်။တတိအားမကောင်းရင်တော့ဘလောက်နဲ့ပြန်သွားဘယ်လိုလဲနှာသီးဝပြန်သွားလောဘမကြည့်နဲ့တော့လက်ဆင်းရရှိတယ်သူပေးတာပရမတ္တစိတ်ကနှာသီးဝမှာရိတ်ခနဲ့ဖြစ်နေတဲ့သဘောတရားလေးတွေကိုအနေစားလို့အောင်ပြုနေပါအဲ့ဒီလိုအောင်ပြုတဲ့အခါမှာကြားတာမရှိဘူးမြင်တာတခြားအာရုံမရှိအောင်ပေါ်ကြိုးစားမှာကိုယ်လောက်ကအာယုံကိုလက်ခံဖို့မဟုတ်ဘူးပေါ်နေတဲ့အာယုံလေးကိုသိနေဖို့အဲ့ဒါကတတော်အမဇာနောတတိရှိပါပြီးရင်အတိရှိပါလို့သူပြောတာရမ်းမဟုတ်ဘူးနော်ဟုတ်ပြီနော်မြဲပြီလားကိုကိုသိဆုံးပဲမြဲပြီဆိုရင်ပြောင်းပါဒီနေရာမှာမနေပါနဲ့တော့ရှင်များဘာဖြစ်လို့မနေရတော့စင်ကြယ်မပြီးနဲ့လေသူနေတယ်ပြောတာဟုတ်တယ်မလားပြောင်းလိုက်ပါတဲ့အော်ငယ်တဲ့ကိုပြောင်းပြီးဆိုရင်တဲ့အေးခနဲ့လွေခနဲ့လည်းကြုံတတ်ပါလေတဲ့လေးခနဲ့ပူခနဲ့လည်းကြုံတတ်ပါလေတဲ့အဲ့ဒါတရားရဲ့အစာပေးပြီမပူနဲ့သူပြတော့တရားပြတော့မှာအမကူလုံးမှာငယ်ထိတ်မှာစိတ်ကိုမြင်အောင်လို့လောအောင်မှာနော်တရားမပြသေးဘူးနော်ကိုယ့်ကိုတတိစမ်းနေတာအသိစမ်းနေတာသဘောပေါက်ပြီနော်အဲ့ဆိုရင်ငယ်ထိတ်မှာမထောက်စိတ်ကိုမှထားပြီးတော့သူပေါ်တဲ့မြတ်ကိုသိနေအဲ့မှာလေထိုင်းနေလေနာရာကျင်တာပေါ်လာလိမ့်မယ်ဂီးမဆိုင်နဲ့အောင်ဘာမှပြင်းနေအောင်မလုံးနဲ့ဘာကြောင့်ဆိုသူမပြင်းခိုင်းတာကသမာဓိရော့ချသွားမှာဆိုလို့တဲ့တခုခုလှုပ်လိုက်တာနဲ့တပြိုင်နက်စိတ်ကအာရုံတော့တန်းလိုက်တာအာရုံတန်းလိုက်ပြီဆိုတာနဲ့အရင်နေရာမှာစိတ်ကမရှိတော့ဘူးဒါကြောင့်မို့တိခံရင်နိဗ္ဗာန်ရောက်တယ်တဲ့ယုံကြည်ထားလိုက်ဗျာအဲ့ဒီမှာသိခံပြီးတရားမှန်တယ်လို့သိမသွားဘူးကျိုးမသွားဘူးဘာသဘောမို့လို့တော့ဖြစ်နေတယ်တေဇောတန်သဘောမို့လို့ဟော့ပြန်ပြီးနာကျင်လာတာအဲ့ဒါကိုယ်နဲ့ဆိုင်တယ်မဆိုင်တဲ့မျိုးဆိုတော့ဘယ်သူလူလာလဲငါခန္ဓာဟုတ်သေးလားဒိဋ္ဌိကိုစိုးစိပြုတ်တာငါခန္ဓာမဟုတ်တော့ဘူးဘုရားခန္ဓာပေါ်ညာပေါ်ဒီကလည်းပါဆိုင်တော့ငါဘာလို့မှလဲအနေရပဲနာတိဝအနေတော့ပြောင်းပြီးထိတ်ပဲဒီညမှာနေမှာဒါကိုလို့ဒါဆိုခန္ဓာကသူ့လို့ကိုသူ့လို့နေတယ်ကိုကကိုလို့ကိုလို့သူ့လို့ကိုသွားလို့ရင်ကိုလို့ကပြတ်သွားတယ်ပြီးသူ့လို့မှာကိုကဝင်စားတော့ကိုခံရတယ်အေးနာတာဘာဖြစ်သွားလဲငါပြတ်သွားတာသဘောပေါက်တယ်နော်ဘာမယုံနဲ့ခက်ရှင်းရှင်းနေခက်ကင်းကင်းနေမကောင်းတဲ့လူနဲ့ပေါင်းရင်ကိုကမကောင်းတယ်လို့ခံစားရတယ်ကိုကမကောင်းဘူးတဲ့ပုဂ္ဂိုလ်မပြောစင်တော့မှလေသူ့ကြောင့်ခံစားရဖြစ်တဲ့များနေပြီသားကိုချစ်တဲ့အမေသားကလူကောင်းတယောက်မဟုတ်ဘူးဒါပေမဲ့လူဆိုလည်းမဟုတ်ဘူးကိုကကောင်းစေခြင်းနဲ့ဒါပေမဲ့သူ့စိတ်ထဲမှာကိုကဝင်မနေပဲနဲ့လေအပြင်ကနေပြီးတော့သူ့တိုင်းကိုကလိုက်ပြီးတော့ဆိုးတယ်ဆိုခံစားနေတော့သူကခံစားတာမခံစားတာမသိကြဘူးပဲကိုကခံစားတာတော့သိရတယ်ဒီတိုင်းမှာပဲဆိုတော့ယုံနဲ့ခန္ဓာမှာပြောင်းလဲဖောင်းပြနေတဲ့တေဇောဓာတ်တဘာဝကိုငါလို့တည်းပြီးတော့ခံစားရင်တော့တေဇောဓာတ်ရဲ့အလွန်မဟုတ်ဘူးအဲကြောင့်ငါလို့ထင်ရင်ဒီမှာပဲနေပါ
ngáo cô ngáo lúc thì bà mà bên nhà mà lấy thấy mà bên nhà mà thì à bây giờ anh lúc đi ra cha làm bị suy này khả năng có bây giờ rồi đấy tadi agam làm bị suy thì phi này đi kaya và phát đạt khỏi khả năng có phim này ý ra miêu đi lưỡi ra miêu đi cái cha ra miêu đi cảnh sát bị biết ai mà bây giờ đi ra bây giờ lúc qua ra aku ji tamatana ne twara ku lou sia ma lo bu tamatana ku ne aw piu ne ya bi de khanda ga tek ka ne sa pya da tu ha ti pi pi ne sin na ra myo pa yauk da myo le bin yauk da pakhong yauk da sa ti pi po le ti pi pi ne pyan twa da ai lo pyan twa de kha ma di ma ne ne do ma ya da bu pyan de ne ya thin sha swa po yin po de ne aw saiပေါ်ပြီးကြောက်သွားတာကိုတွေးလိုက်တယ်ပေါ်ပြီးကြောက်ဖြည့်ပြည့်ညံကပါလေဥဒိယဘယသွားမလို့နဲ့တော့ဒါဥဒိယပဲညံမလို့သွားမလို့နဲ့ကိုသိနေပြီကိုလို့ဒါညံနေဖြစ်ရင်ဥဒိယဘယညံပဲမချောနဲ့ဒီနဲ့တော့ပေါ်တဲ့များကိုသိနေသိတဲ့များကြောက်သွားလိုက်တယ်ခန္ဓာတစ်ခုလုံးဘယ်လောက်ထိသူရှုရမလဲဆိုရင်တဲ့အနေဆုံးပေါ်တော့9လောက်စကားလည်းမပြောပါနဲ့စားလည်းမဖတ်ပါနဲ့သွားလာနေထိုင်စားတောက်ပေါ့ယူတတိထားပြီးတော့နေပြီးတော့အဲ့ဒါတရားကိုပြနေလို့တဲ့တရားကိုပြတဲ့အချိန်မှာလေကိုကတရားကိုယူသေးတဲ့အနေနဲ့ဓမ္မဂါရဝခေါ်တာပေါ့နော်လူတွေကအဲ့ဒါတော်တော်များတတိထားမိပါတယ်တရားစကားဝင်တဲ့ပုဂ္ဂိုလ်တွေရေးတံဝင်တဲ့ပုဂ္ဂိုလ်တွေကတရားဖိုင်တဲ့ချိန်တော့ပဲတရားကိုဂါရဝလေးစားတာတကယ်တရားပြတဲ့ချိန်မှာသူမလေးစားတော့တရားကိုမမြင်တော့ဘူးအခုကမဟုတ်အချိန်တန်ဒီပါတတိလွတ်တဲ့ဆိုတာမရှိတော့အောင်သူပြောပြီးသားတစ်ချက်ပဲဟိုဗျာတတိထားရမယ်အတိပွားရမယ်ဆိုလိုတာပေါ်တိုင်းသိရမယ်ပြောင်းတိုင်းသိရမယ်မပေါ်ဘူးမပြောင်းဘူးဆိုတာရှိကိုမရှိဘူးတဲ့ခန္ဓာတစ်ခုလုံးမှာလေဓာတ်လေးပါဆက်သွားတာကိုမြင်လိမ့်မယ်ဓာတ်လေးပါဆက်တာပါလေပထဝီအာဘောတေဇောဝါယောအဲ့မှာပုံနေတဲ့ဓာတ်ရောနေတဲ့ဓာတ်လုံနေတဲ့ဓာတ်အာလုံးတည်တယ်အဲ့ဒီချိန်မှာငါဆိုတာမရှိတော့အဲ့ဒါကိုဒိဋ္ဌိဝိတ္တဝိလို့ခေါ်တယ်ဒါစာစကားနဲ့ပြောတာဒါပေမဲ့ခန္ဓာမှာစာစကားနဲ့တော့ပြောလို့မရဘူးတောင်းနားလည်ဖို့ဒါကြောင့်မို့စာနည်းနည်းတက်လာရင်ပြဿနာရှိတတ်တယ်စာမတက်ရင်ကိုပြဿနာကြီးတယ် little knowledge make a fool ဆိုတာနည်းနည်းသိတယ်လို့ထင်တဲ့ပုံကိုယ်တွေကခက်ကြောင်ကြောင်နဲ့ဟိုပြောဒီပြောတတ်တယ်တဲ့ဒီတိုင်းပဲ big knowledge can't do စာပေနဲ့ပတ်သက်မြန်သိတဲ့ပုဂ္ဂိုလ်ကအလုပ်လုပ်တဲ့နေရာမှာမလုပ်နိုင်တော့ဘူးတဲ့ဟုတ်တယ်မလားဒါကဒိဋ္ဌိဝိသုဒ္ဓိပဲဒါကဥဒိယဘယဉာဏ်ပဲဒါစာထဲမှာပြောရမယ်စကားဟုတ်မလားခန္ဓာမှာတရားမဲ့အတိကိုစာထဲမှာပြောမယ်စကားနဲ့တွားလို့မရဘူးစကားနဲ့အတိတခြားစီပဲအခုကကိုပြောမယ်စကားနဲ့ခန္ဓာပြတဲ့အတိကိုcompare လုပ်ပြတယ်ပေါ်ပြီးရောက်တာကိုသူသိတယ်ဖြည့်ပြီးပြက်တာကိုသူသိတယ်ထင်ရှားသိတာနဲ့မတင်မရှားသိတာနှစ်မျိုးရှိတယ်ပရမတ်သမတ္တကဥစ္စာဉာဏ်နဲ့ပြောမယ်ဆိုတော့သမတနာဉာဏ်စတာကိုတဖြည်းဖြည်းနဲ့သူသိလာတယ်ပေါ်ပြီးပြောင်းဖြည့်ပြီးပြက်တနေရာတဲ့ကိုခန္ဓာကိုတခုလုံးအကျဉ်းလေးနဲ့သိရင်ဥဒိယမယဉာဏ်ရှိပါတယ်ဟုတ်ပြီနော်အချောနေနဲ့မကြည့်သေးဘူးလောဘမကြည့်နဲ့မရဘူးငါသိကျင်နေဆိုရင်ဆန္ဒသွားမလို့နဲ့သူပြတာကမှကြည့်ခန္ဓာပြတာကိုကြတော့မကြည့်ပဲနဲ့ကိုလိုချင်တော့ပြောလို့ခန္ဓာပေးပါလိမ့်မအားကြည့်မပေးဘူးမရဘူးဟုတ်ပြီနော်အဲ့ဆိုခန္ဓာကတရားပြမနေဘူးလားဆိုတော့ပြနေတယ်ကိုယ်တတိနဲ့အတိအားနဲ့လို့သူပြတာကိုမသိဘူးလောဘမကြည့်နဲ့ပေါ်တဲ့နဲ့ကြည့်နေရှင်းပြဘယ်ဒီကြည့်ရမှာလဲဆိုခန္ဓာကိုယ်တစ်ခုလုံးမှာကြည့်လိုက်လို့
အဖြစ်နဲ့အပြက်ပဲရှိတဲ့ဆိုတဲ့အစဉ်တည်းရောက်ကြည်တနည်းအားဖြင့်ပြောမယ်ဆိုရင်တော့ခန္ဓာတစ်ခုလုံးမှာစတုဓာတုဝါဝတ္တဓာတ်လေးပါးပဲရှိတယ်ဆိုတာသိအောင်ကြည်လိုက်တဲ့ရုပ်သက်မြင်သွားတာမာနဲ့လဲနံနဲ့ငါရှိသေးလားဒိဋ္ဌိပြောအဲ့ဒါနံနဲ့ရုပ်ကိုသိတာပဲပေါ့ဟုတ်တယ်မလားအကြောင်းနဲ့ကျိုးတွေလာမလုံးနဲ့သူသိပြီးသွားပြီပေါ်လို့သိတာပေါ့ပေါ်တာကအကြောင်းသိတာကအကျိုးအရင်ကဆိုသွားတာဒီလိုလိုက်လို့နေတာလေသွားကျင်တာကနံသွားတာကရုပ်သွားတာကရုပ်သိတာကနံအဲ့မှာဆိုရင်သွားကျင်တာကအကြောင်းသွားတာကအကျိုးသွားတာကအကျိုးသွားတာကအကြောင်းသိတာကအကျိုးရှုပ်ရှုပ်အဲ့လိုက်မှတ်နေတာလေအချိန်ကောင်းတယ်မလို့ဘူးကိုလုံးမဲ့လောက်ကိုလုံးဟိုကစာရေးမှာမဟုတ်ဘူးလေတကယ်သိပြီးမှကိုယ့်ရဲ့အတွေ့အကြုံကိုရေးမဲ့ဆိုရင်လည်းမျိုးမသိခင်တော့ခန္ဓာမှာအသိနဲ့ပဲနေပါစာစကားပြောမလားခန္ဓာပြတာကိုသိမလားမေးခန္ဓာပြတာသိမယ်ဆိုရင်ဒီတိုင်းလုပ်ပါတဲ့ဘယ်သိလဲဆိုရင်တရားရတဲ့တိပဲဉာဏ်စဉ်ကတပိပိနဲ့တက်လာလိမ့်မယ်ဖြစ်ဖြစ်သိတာများလာတဲ့အခါမှာပြဿနာဆိုတာရှိတာကြီးပဲပြဿနာကဘာဆိုတော့ဝိပဿနာဉာဏ်ကြောင့်7ပါပြဿနာမတွေ့ရင်ဝိပဿနာမဟုတ်ဘူးဘာကြောင့်လဲမေဃညာနာတနာဝိသုဒ္ဓိလမ်းမှန်လမ်းမှသွားတာရှိတာကိုဒါပေမဲ့အဲ့လမ်းမှန်လမ်းမှဆိုခဏမေးထားလိုက်အမှားအမှန်လို့ဆိုလို့ကြည့်တရားမှတ်တဲ့အခါမှာခန္ဓာကပြတဲ့တရားကိုကိုယ်သိတဲ့အခါမှာခန္ဓာမပြတာလေသူပြတယ်တနည်းပြောရင်ပညာကဝင်ရှုပ်တယ်ခန္ဓာမှာဘာပဲရှိစေပရမတ်ပဲရှိတာဒါပေမဲ့ပညာလာမယ်အယောင်လေးတွေလင်ကနေလက်ကနေလင်ကနေလက်ကနေဆိုတဲ့စကားလုံးမှာကြည့်လိုက်လင်ပြီးရင်ကြောက်သွားတာပဲလက်ပြီးရင်ကြောက်သွားတာဒါပေမဲ့သူဖြစ်ဖြစ်ကိုအမြင်စီဘူးဖြစ်ဖြစ်ကိုဖုံးပြီးတော့အလင်းကိုပေါ်ပြီးတော့လိုက်သွားတဲ့ပုံစံတွေကလမ်းမှာကြောက်သွားတယ်သမထမှာဆိုရင်တော့လမ်းမှန်တာဟုတ်တယ်အခုဝိပဿနာဆိုတော့ဖြစ်ဖြစ်ကိုရှုရမှာဖြစ်ဖြစ်မရှုရနဲ့အဲ့အလင်းပေါ်မှာကြိုက်နေတဲ့ပုံကိုတရားမရတော့ဘူးအဲ့ဒီလိုမရတာလဲဆိုတော့ပရမတ်ပျောက်သွားလို့ပါတဲ့ဟုတ်ပြီနော်ဒါဆိုကိုယ့်လောက်ကတော့ပေါ်ပြီးပျောက်ဟုတ်ပြီအလင်းကလည်းပေါ်လာတယ်ပျောက်သွားတယ်ပေါ်လာတယ်ပျောက်သွားတယ်ကိုယ်တော့ပျောက်ပြီးတော့မရဘူးနော်သူပျောက်ရင်ပျောက်တယ်မှပေါ်ရင်ပေါ်လို့မှခဏကြာပေါ်ပြီးပျောက်ပေါ်ပြီးပျောက်မီးမဟုတ်ဘူးခလုံးမဟုတ်ဘူးဖွင့်လိုက်ပေးလို့မလုံးနဲ့မရဘူးအဲ့တော့ကိုကနားလိုက်ထားတဲ့အတိုင်းပေါ့နော်စိတ်ထဲမှာပေါ်တယ်ပျောက်တယ်ပေါ်တယ်ရေငိုးတယ်လို့ဖြစ်နေတယ်ဖြစ်ပုံရတယ်မဟုတ်ဘူးနော်သူပြတယ်ကိုမြင်တဲ့တိုင်းကိုဘာမှအဲ့ဒီချိန်မှာလေစာထဲကမှတ်ထားတာအားလုံးမေးထားလိုက်တာဆရာတော်ကြီးတပါးတရားပြတယ်သုံးပါးကလာလျှောက်လို့ပါအရှင်များဒီလိုတရားပြပေးပါဒီလိုတရားရခြင်းပါတယ်ဟုတ်ပြီရှင်မြတ်ပါတတ်လဲရှင်မြတ်ပါတတ်လဲရှင်မြတ်ပါတတ်လဲပြီးတော့မလီပိဋကသုံးပုံဆောင်နေပြီပဲဒါနဲ့ရှင်မြတ်တို့ရထားတဲ့စာကိုမေ့ပြီးတော့ဒီလိုပြောတဲ့စကားနောက်တောင်ပြီးကြိုးစားမှလားဆိုရှင်မြတ်ရဲ့ဒီတော့မေ့ထားပါမယ်တဲ့ဒါဆိုရှင်မြတ်တို့တရားမှတ်လို့ရပြီဟောသူပြတာကိုလေးပြတာကိုစာတွေးမဟုတ်ဘူးလေဒါပေမဲ့စာတွေးတယ်ကိုတွေးပဲကိုမှမတွေးဘဲနဲ့စာမှသွားမတွေးနဲ့စာတွေးကသူများကိုတွေးပြနေတာကိုတွေးမဟုတ်ဘူးကိုတွေးပြီးမှစာနဲ့ပြန်သွားတွေးအခုအစနဲ့ပြောနေတာသူများရဲ့ကိုတွေးတွေကြီးပဲပြောနေတာကိုတက်တွေးတာလည်းကိုတွေးမဟုတ်ဘူးတရားကြတော့တရားစစ်တဲ့အခါမှာဆရာတို့ရမတိမတာနဲ့မေးတယ်ရှင်များတို့ဘုထုလက်တဲ့ကိုတရားမေးနေတာလေဟိုဆရာတော်လေသူ့ကိုယ်သူယဟန္တာဖြစ်တယ်လို့ထင်တာတကယ်ကစမ်းတာခန္ဓာမှာဉာဏ်ကပ်နေသလားသို့မဟုတ်ခန္ဓာအပြင်ဘက်ကိုဉာဏ်ထွက်သွားသလားတောင်းစမ်းတယ်ဆရာတော်ကပြန်လျှောက်တယ်တဲ့ရှင်ဘုရားကနေပြီးတော့မိသားမလို့ပြောတဲ့အချိန်ကစပြီးတော့ပြီးတော့မေးနေကြတာတဲ့ရှင်မြတ်ဘယ်ဝတ္ထုပြမှန်းကိုမသိဘူးခန္ဓာပြတာပဲသိနေတာတဲ့ရှင်များတို့မကြဘူးရတော့မှာတကယ်ရတာပဲရမှာဖြစ်တာဒါကြောင့်မို့ဗိဓာအပြင်အာယုံမေ့နိုင်ရင်အစ္ဆဒအတွင်းမှာပြတဲ့အာယုံသိတယ်ဒါပေမဲ့ဗိဓာအပြင်အာယုံကိုမမေ့ဘူးတတိယနေ့အစ္ဆဒအတွင်းမှာပြတဲ့ခန္ဓာရဲ့သဘာဝကိုမမြင်ဘူးခန္ဓာသဘာဝမမြင်သေးဒီခန္ဓာမုန်းမှုဆိုတာမဖြစ်နိုင်ဘူးဒီခန္ဓာမုန်းမှုတော်တော်ခက်တာနော်တော်တော်ကိုခက်တာဘလောက်ပဲစားပြီးတော့သွားတန်းစီတော့ဟဲ့ဟာလူတန်းစီများပြီးကိုဖြစ်မုန်းတယ်လို့ပါလို့တိတ်မကြဘူးဗျာတဏှာအပြတ်ကြိုက်တယ်
Nya mo di de yue tana ye nya mo khanya le. Nya mo lai tana nya lo mya ro. A ja lai khai na. Tana nya ma so lo lai khai na. Tana ka paramana nya lo mya bo mo. Pinya ne nya thok ta. Paramana nya yin tana tit kha cha twa ma. Da ja paramana ko ma mi aung ba phong na so a wei sa phong ne. Tana ka lai chai de. Da na lai bo. Da ma tu do ko ne paramana be. A wei sa le paramana tana le paramana. Tu do ye mu yi khan da ko ko yogi tu do sini myin thwa ma so lo ba ne phong pi da le pinya ne phong pi da. Akuတရားမှတ်တဲ့အခါမှာပေါ်လာပြီဗျာပီတိတို့ဒုက္ခတို့တကယ်ပီတိတို့ဒုက္ခတို့ဆိုတာကလောကနဲ့တည်မဲ့ဆိုရင်ရှိကောင်းရှိပြီမဲ့ဓမ္မနဲ့တည်ကြည့်တကယ်ရှိသလားပေါ်လာတော့ရှိတယ်လို့ပြောရင်မပြောင်းနဲ့လေခက်တာကပေါ်ပြီးဘာဖြစ်သွားလဲဒါဆိုတကယ်မရှိဘူးရှိတော့ရှိတယ်တကယ်မရှိဘူးအဲ့လိုတည်ပြီးရှေ့ကိုဆက်ရှုပါတဲ့အဲ့ဆိုရင်ဉာဏ်ကတပြေးပြေးနဲ့တက်သွားပြီးတော့လေဩဘေကဉာဏ်ဖြစ်ပျက်ကိုသိတာများရင်လေဘေကဉာဏ်ပေါ်ကိုပေါ်တယ်တဲ့ဘေကအပြက်ဟာခန္ဓာကိုယ်ရတခုလုံးပေါ့နော်ခန္ဓာကိုယ်ဆိုမှစကားနဲ့ပြောတာပါတကယ်ခန္ဓာကိုယ်မဟုတ်ပါဘူးဓာတ်၄ပါးအဲ့ဓာတ်၄ပါးလေးပြက်ဘယ်နေအောင်ကြည့်လိုက်အပြက်တွေကြီးပဲတယ်ဗျာရှင်မြတ်ပြောတော့အဖြစ်ရှိတယ်ဆိုမှန်တယ်အဖြစ်ရှိတာမှန်တယ်အဖြစ်ကိုသိမထင်ရှားပဲနဲ့အပြက်ပိုထင်ရှားလာတယ်ဘာဖြစ်လို့ဆိုဥဒယမယဉာဏ်မှာနှစ်ပိုင်းရှိလို့ပရမတစ်ပိုင်းကဖြစ်ပျက်ကိုခံပြီးမြင်လေးပဲမြင်တယ်အဲ့လိုမြင်တဲ့အချိန်မှာပြဿနာတက်တာကိုတကယ်ကိုထင်ရှားမြင်တဲ့အခါမှာဆိုရင်ပြဿနာမရှိတော့ဘူးမရှိတော့တဲ့ဘယ်ဘာဆိုဖြစ်ပျက်ကိုထင်ရှားစွာမြင်တဲ့အပြင်အဲ့ဒီဖြစ်ပျက်ကိုကြော်ပြီးတော့အပြက်ကိုဒီကမြင်သွားတာအဲ့ဒါကဘင်ကဉာဏ်လို့ခေါ်တယ်ဒါပေမဲ့ဉာဏ်ကိုမတွေ့နဲ့အပြက်တက်တွေ့လာအပြက်တက်တွေ့ဟာခန္ဓာကိုယ်တော့မဟုတ်ယုတ်ကြီးကအပြက်တက်ရှိပါလားယုတ်လည်းအပြက်တက်ရှိရင်နံလည်းအပြက်တက်ပဲအဲ့ဒါဘင်ကကြာရင်ဘာဖြစ်လာလဲဘေးကကြောက်လာတာဒါဉာဏ်လက်စီဖြစ်မှာတော့မြင်သွားလာအနုလောမနုလမသွားဖို့ဆိုရင်သူကသင်္ခါရုပ္ပကဉာဏ်နဲ့ပရိသင်္ခာဉာဏ်ရှိရသေးတယ်။နေစာဒုက္ခပြန်ရှုရတယ်။ငါကတရားမှတ်တဲ့ချိန်ကနေစာဒုက္ခနဲ့တောက်ကိုသင်္ခါရသဘောတရားနေမှာရှုခဲ့တာ။ဘာဖြစ်လို့ငါကြောက်နေတာလဲ။အဲကြောက်တာကအပြင်မှာကြောက်တာနဲ့မတူဘူးနော်။ခန္ဓာကြောက်တာနဲ့အပြင်မှာကြောက်တာကဒေါသကြောက်တာခန္ဓာကြောက်တာကတန်ဝေကဉာဏ်ကြောက်တယ်။မတူဘူးနော်။ဒါမှမဟုတ်30စကားလုံးမရှိလို့သာတောင်းရတာနော်။ကြောက်တယ်ဆိုစကားလုံးပြောပြီးဆိုဒေါသလို့ထင်တာမဟုတ်ဘူးဗဟိတအပြစ်မှာကြောက်ရင်ဒေါသအစ္ဆဒအပြစ်မှာကြောက်ရင်ပြင်းညာတာဝေကဉာဏ်ခေါ်တယ်ဟာမလို့ခြင်းတော့ဘုဒ္ဓခန္ဓာကိုဒါပေမဲ့မလို့ခြင်းလည်းသူရှိနေတယ်လေသူလက်မခံခြင်းဘူးအဲ့ဒါဘယဉာဏ်ပြီးတော့အာဒီမေဝဉာဏ်ပြီးတော့မောင်စီသူကပဲအမျိုးမျိုးပေါ့ဗျာဘာပဲပြပါဒါသူလက်မခံခြင်းဘူးဒါပေမဲ့လက်မခံခြင်းဘူးဆိုမဲ့ခန္ဓာကိုယ်တော့ပြင်းပြစဲပဲအဲ့လိုသိလာတဲ့အခါမှာငါလက်မခံခြင်းလို့မှမရတာသင်္ခါရသဘောဟာမမြဲဘူးသူပြမှာပဲလေအဲ့လိုသိသွားတာပฏิသင်္ခာဉာဏ်ဟောတယ်အဲ့လိုသိသွားတဲ့အခါမှာဒီပြည့်ပြည့်နဲ့ဖတ်ရှုတယ်အဖို့မရှုအောင်ဒါပဲသူရှုတာငါလိုက်တာမှားနေတာပဲအိသဒုက္ခနဲ့တောက်ကိုရှုရမှာဒါပေမဲ့ပဋိသင်္ခာဉာဏ်ရောက်ပြီဆိုရင်တဲ့မမြဲမှုအိသသိထင်ရှားနေတယ်ဗျာအိသတစ်လုံးပဲရှုအောင်ဒုက္ခပေါ်ပြီးသားနတ္တပေါ်ပြီးသားအိသဒုက္ခနတ္တသွားမလို့နဲ့လက်ဒီစရောပြီးတာအိသတစ်လုံးနဲ့ပြီးတာလားဒီတစ်လုံးပဲရှုတဲ့အဲ့လိုရှုတာများလာပြီဆိုရင်တဲ့ရုပ်ရဲ့ဒုက္ခရုပ်ရဲ့အနတ္တငါဖြစ်ချင်ဖြစ်တာမဟုတ်သူဖြစ်နေတာလေဒါအနတ္တသဘာဝပဲဖြစ်ပြီးပြဲပေါ်ပြီးပြောတာဒုက္ခသဘာဝပဲဒါဥစ္စာနဲ့စကားနဲ့ပြောလို့ဉာဏ်ကအသိပိသားကိုဗျအဲ့လိုနဲ့ပဲအနုလောမဉာဏ်ရောက်တဲ့ခါမှာအဲ့မှာဖြတ်တော့မှာပရိက္ခဥပ္ပဇ္ဇနုလောဆိုတဲ့နာမည်သုံးခုနဲ့အနုလောမဉာဏ်လာပြီးဆိုရင်တဲ့သင်္ကာရရဲ့ဖြစ်ပျက်ကသိမြင်နေတဲ့ဗျအဲ့လိုမြင်တဲ့အချိန်မှာပဲဖက်ကနေတောက်သွားတယ်ရုပ်ရောနာမ်ပါဖြစ်ပျက်မှု
ပြောက်သွားတယ်ဒါပေမဲ့ဉာဏ်ကတော့ရှိတယ်နော်မသိမို့သိတယ်ဒါပေမဲ့ပြောက်သွားတာကိုသိတယ်အဲ့ဒါဖြစ်ပြီးတာကကိုယ်တက်ကိုဉာဏ်ခေါ်တယ်ဘာဖြစ်လို့သင်္ခါရသဘောတရားတွေကိုရှုနေသိတဲ့၍နိဗ္ဗာန်ကိုအောင်ပြုလို့မရဘူးနိဗ္ဗာန်ဒီသင်္ခါရနဲ့အဘောတိနိဗ္ဗာန်ဖြစ်ဖြစ်သဘောတရားမရှိတာကိုနိဗ္ဗာန်လို့ခေါ်တဲ့အတွက်ဖြစ်ဖြစ်ရှိတာကိုရှုနေရင်ဘယ်လိုနည်းနဲ့မှနိဗ္ဗာန်ကိုမမြင်နိုင်ဘူးတဲ့ဒါပေမဲ့နိဗ္ဗာန်ကိုမြင်ဖို့အတွက်ဖြစ်ဖြစ်ဉာဏ်မှာအနုလောမတိဉာဏ်ထက်ခဲ့ရမှာအဲ့ဒါမှတော့ဖြတ်ချတာအဆင်ပြေတယ်ပြတ်ကျသွားတယ်ပျောက်သွားတယ်အဲ့ဒါထောက်တာကကိုယ်တက်ကိုဉာဏ်ပျောက်ပြီးမကြဘူးတဲ့မှန်တယ်လေကိုတော်ဝိပါလာမဲ့ပဲဘယ်နေမှာကြားလို့ဟိုမှာကြားတတ်တယ်တဲ့တချို့က7မိနစ်တချို့ကမိနစ်20တချို့ကနာရီဝက်တချို့ကတနာရီတယောက်နဲ့တယောက်တော့မတူဘူးတဲ့ဟိုကြတာကဒါပေမဲ့ဖိုးတော့ဖြစ်သွားတာမှန်တယ်ပြီးမှသင်္ခါရသဘောတရားပြန်ပေါ်လာတာတဲ့ဟုတ်ပြီနော်ဒါခန္ဓာမှာဒါရတ္တိဥစဉ်လို့ပြောသွားတာကိုလောမဲ့စိတ်ကပြန်ကြည့်မယ်ဥစဉ်တော့ကိုလောမှာပဲတည်တရားလုံးသွားတာကိုသိစရာမလိုဘူးပြန်စမယ်ကိုလုံးမဟာဘုရားရှိခိုးမယ်အပြည့်တောင်းပန်မယ်ပြီးရင်သီလဆင်ခြင်မယ်ပြီးတော့ခန္ဓာကိုလှူထားမယ်ပြီးရင်မေတ္တာပို့မယ်အမြဝေမယ်ဒါကဘောဘာကိစ္စတရားမထိုင်ခင်တရားမထိုင်တရားမမှတ်ခင်ပြောတာတော့ထိုင်တော့ထိုင်နေပြီဟုတ်ပြီတရားမှတ်တော့မယ်ဆိုတဲ့ယောဂီတွေကစိတ်ကိုနှာသီးဝါမှာထားလိုက်ဒါပေမဲ့နှာသီးဝါဆိုတဲ့စကားလုံးမပေါ်စေနဲ့ပညာလိုက်လာတာနဲ့တပြိုင်နက်သမထပြသွားမှာဆိုလို့ဒါကြောင့်လေလို့သူမမှတ်ခိုင်းဘူးရွေးရှားနေတဲ့သဘာဝလေးကိုအာရုံစိုက်ပါတဲ့အဲ့ဒီရွေးရှားတဲ့သဘာဝလေးကိုအာရုံစိုက်တဲ့ခါမှာစကားလုံးလေးတစ်လုံးထပ်ပြီးတယ်အနေစာတော့ဘုမလို့မမြဲပါလားမမြဲပါလားဒါမျိုးကိုလောက်တာများလာတဲ့အခါမှာတဲ့တတိယအကောင်းလာပြီဆိုရင်နေရာပြောင်းတော့ဒါကိုလုံးမဲ့လို့ပြောနေတာနော်နေရာပြောင်းတယ်ဘယ်ရောက်ပါလဲငယ်ထိတ်မှာစိတ်ကိုထားလေးလာမယ်အေးလာမယ်ပူလာမယ်လေးလာပူလာသည်ဓာတ်တဘာဝရပေါက်ပြန်နေတာတနည်းအားဖြင့်ပြောဆိုရင်တရားကကိုယ့်ကိုပြတော့မှာကိုကလောက်တာမှန်သွားပြီဆိုတရားကကိုယ်ပြတော့မှာတဲ့တရားပြပြီဆိုခန္ဓာကိုတဖြည်းနဲ့ချက်ပြသွားတာတဲ့မင်းထင်သမျှအရာအလုံးဒီခေါင်းမစားခြေဆုံးအကုန်လုံးဟာဖြည့်ပြီးပြဲဒါပဲရှိတယ်ဆိုတာကိုဘာပြတာလဲခန္ဓာကပြန်ပြီးတာဉာဏ်ကသိတာတတိကကတ်တာရမနော်ဒါဆိုရင်ကိုလုံးမှာကကတ်ပြီးသိပါဘာမှလဲရုပ်ပါယုတ်ကရှိနေဘူးလားရှိတယ်ဒါပေမဲ့တတိရှိလားမရှိဘူးအသိရှိလားမရှိဘူးဒါဆိုတော့ကတ်တာအဲ့ဒါတပြည့်နဲ့စင်ခေါ်သွားပြီဆိုရင်သောတာပန်တက္ကရာကံအနာကံယန္တာဖြစ်မှာပဲတဲ့ဖြစ်နိုင်ပါမလားလက်ဒီဆရာသွားမေးနာကံဆရာလက်ကြည့်သွားမေးဖြစ်သွားပြီဖြစ်ပါမလားဆိုတဲ့စကားလုံးလာမပြောနဲ့ဖြစ်ကိုဖြစ်တယ်အနိတိကောအကာလိကောဒီတန်းသာလို့တဲ့အဲ့ဆိုစလို့ဒီကလုံးမှာကတော့သမတနာဉာဏ်တိတော့ကိုယ်ပိုင်ဉာဏ်နဲ့သွားပါထထရှုပါခန္ဓာကိုယ်မှာပေါ်သမျှကိုသိနေပါဘာမှ analyze လုပ်ပါနဲ့ဒါဘာလဲဒါညာလဲလုံးနေစရာမလိုဘဲနဲ့ပြသမျှပေါ်သမျှကိုလက်သိနေသိတာများရင်မသိတာမရှိတော့ဘူးတဲ့စမ်းကြည့်ပါဒါပရမဆုံးဝိပဿနာရှုနည်းတစ်ခုပါပဲဟုတ်ပြီနော်အဲ့ဒီဝိပဿနာရှုနည်းမှာနံတရားတွေအလိုလိုထင်ရှားလာပါမယ်ဦးဇင်းတို့သိဖို့အတွက်တစ်ဖတ်တာကြည့်လို့လည်းပဲနံတရားထင်ရှားတယ်ဆိုပါစို့ဗျာဦးဇင်းတို့ပူတယ်ဆိုတာမရှိဘူးလားရှိတာပေါ့ပူတယ်ဆိုထိလို့ပူတာပေါ့မတိပဲပူပါမလဲဩဖတ်တာကြောင့်ဝေဒနာပေါ်တာမသိဘူးလားဦးဇင်းခန္ဓာငါးပါးပြောခဲ့ပါလေဗျဝေဒနာပေါ်တာမသိဘူးလားတင်ညာပေါ်တာမသိဘူးလားဒီနံတရားကရုပ်မှာကပ်ပြီးရှုရင်အလိုလိုနံပေါ်လာတာပါပဲတဲ့အဲ့ဆိုရင်ရုပ်နံနှစ်ခုခွဲခြားမှသိတဲ့မှတ်စရာမလိုဘူးလို့ပြောတာဒါဝိတ္တုတိမေကပြောတဲ့စကားကိုတိုက်ရိုက်ပြောပြတာတချို့ကျတော့အဲ့လိုမဟုတ်ဘဲနဲ့ဝေဒနာတဲ့
ပူလို့အေးလို့လည်းပဲပူတာကိုခံစားတဲ့စိတ်တွေမှတ်သားတဲ့စိတ်တွေပေါ်လာတာပါပဲတဲ့ဒါလည်းနံတရားပဲတဲ့ပြီးတော့ဝိညာဉ်ပူမှန်းသည်အေးမှန်းသည်မာမှန်းသည်ပျော်မှန်းသည်လှုံမှန်းသည်တဲ့အတိကလည်းပဲတဲ့ဝေဒနာခေါ်တဲ့နံတရားတင်ညာခေါ်တဲ့နံတရားကိုပေါ်အောင်ဟောဝေးတာနဲ့တူတူပါပဲတဲ့အဲ့လိုမျိုးဒါကရောက်ပါဒါကနံပါဆိုတာကိုကွယ်ပြသိသွားတဲ့ဉာဏ်ကိုယထာဘုဒ္ဓဉာဏ်အရှိကိုအရှိတိုင်းသိတယ်လို့ပြောတာဘုရားခန္ဓာမှာဘာနဲ့ဘာပဲရှိစဉ်ယုံနဲ့နာမည်ဒါစကားနဲ့ပြောတာနော်တကယ်အရှိကိုအရှိတိုင်းသိသွားရင်ဘာဉာဏ်လဲယထာဘုဒ္ဓဉာဏ်ခေါ်တယ်ဟုတ်ပြီဒါကတော့တရားမှတ်တဲ့အခါမှာပေါ်မှာမဟုတ်လို့ရှင်များရဲ့အကြောင်းနဲ့အကျိုးသိနေအောင်ဆိုရင်အပြင်ကနေပြီးတော့လေ့ကျင့်ရောမရနိုင်ဘူးလားမျက်စိဝင်းတော့လေ့ကျင့်နေတာလေတွိုင်းလာနဲ့လေ့ကျင့်နေတာလေခုနရှင်းပြပြောတော့ထိတ်မောက်ဆိုရင်ဒီတော့သွားပြီးတော့ရှုလို့ဆိုဆင်မပြေဘူးပြီးတော့ရုံနဲ့လည်းသိကျင်ပါတယ်ပြီးတော့အကြောင်းကျိုးလည်းသိကျင်ပါတယ်ဆိုရင်ရပါတယ်ထိတွေ့များခံစားသမျှနဲ့ပတ်သက်ပြီးတော့ထင်ရှားပုံမှတ်မယ်ဆိုရင်ရတာပါပဲတဲ့ပြီးတော့ကေခာဝေဒနာဝိတ္တုတိအကြောင်းနဲ့အကျိုးကိုသိတဲ့ဉာဏ်တွိုင်းနိုင်တယ်လည်းမှတ်လို့ရပါတယ်တဲ့နာနဲ့ရုပ်ရဲ့အကြောင်းကိုသိသိပြီးတော့ကာလသုံးပါးမှာယုံမှမှုတန်တရားကာလသုံးဆိုပိစုပန်အတိတ်အနာဂတ်လက်ရှိခြေနေမှာကြုံနေတဲ့အရာတွေလည်းပဲအကြောင်းကြောင့်အကျိုးဖြစ်တာပါပဲလားလို့သိတယ်လို့အတိတ်မှာလည်းပဲအကြောင်းနဲ့အကျိုးပဲရှိတယ်နောက်ထပ်လာမယ့်အနာဂတ်မှာလည်းပဲအကြောင်းနဲ့အကျိုးပဲရှိတယ်ဆိုတာသိရင်ဒါပိစယပရိကဉာဏ်လို့ခေါ်တယ်ဒါအကြောင်းရင်းကိုရှာပြီးသိတဲ့ဉာဏ်မျိုးကိုပြောတာပေါ့အဲကြောင့်ယုတ်ကဘာကြောင့်ဖြစ်တာလဲဒါကအမြင်တော့မဟုတ်အကြာတော့မဟုတ်အသိနဲ့ခွဲခြားနိုင်တဲ့နည်းကိုပေးတာရုပ်ကဘာကြောင့်ဖြစ်လဲဆိုရင်ရုပ်ဖြစ်ကြောင့်တရား၅ပါးရှိတယ်တေအဝိဇ္ဇာကြောင့်လည်းပဲရုပ်ဖြစ်တာပါပဲတဲ့နှစ်တဏှာကြောင့်လည်းပဲရုပ်ဖြစ်တာပါပဲတဲ့အဲ့ဒါဥပါနေတရားအာကြည့်တဲ့မိယာဒါကြောင့်တဏှာပိုင်းဥပါဒံကြောင့်လည်းရုပ်ဖြစ်တာပဲဒါဆိုအဝိဇ္ဇာနဲ့တဏှာကြောင့်သင်္ခါရနဲ့ကမ္မဘဝဖြစ်တယ်လို့ပြောတာအဲ့ဒါကြောင့်အဝိဇ္ဇာတဏှာဥပါဒံအဲ့မှာအဲ့ဒါကဘာလဲမိခင်တဲ့ဘာဝိပ္ပမှာလဲရုပ်ကိုမွေးပြီးမှာတဲ့လောက်တာကကံကဇနကဖခင်အဖေနဲ့တူတယ်တဲ့ဒါဆိုအဝိဇ္ဇာနဲ့တဏှာကအမေကံကအဖေရမယ်နော်အာဟာရကအထိန်တော်ဒါဆိုရင်ကံတော့ဘာလို့ဝိညာဉ်နာယောသာလတနာမလာဘူးလားယုတ်ကြီးပေါ်လာပြီယုတ်ကမသေးဘူးတဲ့ဘာကြောင့်လဲပိစယခေါ်တဲ့အထိန်တော်ကနေအာဟာရအစာကျွေးထားလို့တဲ့ဟုတ်ပြီနော်အဝိဇ္ဇာတဏဥပါဒဆိုတဲ့အမေကနေပြီးလိုက်တယ်ကံအဖေကနေတော့ကျွေးထားတဲ့အခါမှာသူကျွေးတာကအစာဝဲကျွေးတာကိုအဖေကမအားတဲ့အတွက်ဘယ်သူခိုင်းတာလဲအထိန်တော်ကိုခိုင်းတာတယ်တဲ့ဒါဆိုရင်ရုပ်ဖြစ်အကြောင်းကိုလည်းပဲဒီလိုမျိုးမှန်းကြည့်ရင်သိနိုင်ပါတယ်တဲ့ဒါမှန်းကြည့်တာပြောတာတော့မှတ်ကြည့်တာပြောတာမဟုတ်ဘူးခုနကခန္ဓာထဲမှာမှတ်နေတာအခုကအပြင်မှာမှန်းကြည့်တာဒါဆိုရင်မှန်းကြည့်တာဘယ်လိုလဲဆိုတော့ကုသိုလ်လုပ်တဲ့အခါမှာလည်းတတိထားရတယ်အဝိဇ္ဇာတဏှာပါရင်အမေရှိနေပြီငါလုပ်နေတာကံစင်းအဖေပဲဒါဆိုရင်အမေနဲ့အဖေကမအောင်ဆိုဘယ်သူခိုင်းပါလဲအထိတ်တော်ခိုင်းပါဒါဆိုရင်ဒါနလုပ်တဲ့ခါမှာလေအဝိဇ္ဇာနဲ့တဏှာတပ်ပြီးသားဖြစ်သွားတယ်အဝိဇ္ဇာနဲ့တဏှာတပ်ပြီးသားဆိုရင်နောက်ထပ်ရုပ်ရှိသေးလားမဖြစ်နိုင်တော့ဒါကြောင့်ကိုရုပ်ပြီးအကြောင်းကိုသိအောင်လုပ်ခိုင်းတာဒါပိစယပရိကဉာဏ်အားကောင်းအောင်အပြင်မှာလေ့ကျင့်တဲ့နည်းကိုပေးတာဟုတ်ပြီနော်ဒါဆိုရင်မြင်ကြားနန်းစားထိတိမြင်တဲ့ခါမှလည်းဘယ်လိုဆိုတော့ရုပ်ကိုမြင်တယ်လို့မထင်ဘူးလေသူ့ကိုမြင်တယ်လို့ထင်ရင်အဝိဇ္ဇာတဏှာမလာဘူးလားအဝိဇ္ဇာတဏှာလာပြီဆိုတော့ကံပြောတော့မယ်ဟဲ့နေသိနာတာပဲကံကလုပ်ပြီးအမေနဲ့ပဲပေါင်းလိုက်တော့ဗာဖြစ်လေရုပ်ပေါ်လာတဲ့အတွက်ပိစယအထိတ်တော်ကနေပြီးတော့အာဟာရအစာပြန်ကျွေးရတာမျက်စိကိုအစာကျွေးတာကျတော့အဆင်းကိုပြန်ကျွေးရတာနောက်ကျတော့အတန်ပြန်ကျွေးရတာအဲ့ဒါပါလေအာဟာရပဲပါဇက်တဲ့ကိုထဲတဲ့အစာပဲအစာလို့မထင်နဲ့ဟုတ်တယ်မလားဒါဆိုရင်မျက်စိမှာလည်းပဲအဝိဇ္ဇာတဏှာဥပါဒံကံအာဟာရရှိတယ်
Nama lebe aweza kena ubadan kan arashide. Yome adane padebi. Kujare dan lu tu nomor cemuli. Tadan tapi dan so siula aweza hongai dah. Asmi tahu cita say pola le. Tanah. Ota adan ko thacha jin ne tomo twi jin ne u pa dan ame bo twa bi. Ame bo ro ba pi le phou so yin khaw me. Lu so yin aw me. Ada kan.ဟုတ်ပြီနော်။အာဟာရကိုကြည့်ရဆိုတာသားတန်လေးကိုခဏခဏကြားခြင်းတယ်။သားရဲ့အားရင်အောင်ဆက်ပါလား။အဲ့ပါလေအစာကျွေးတာ။သဘောပေါက်တယ်နော်။အဲ့ဒါမှတ်တော့နှာခေါင်းရှာကိုအဲ့ဒီမှာရုပ်ပြကြောင်းမရှိဘူးလား။ရှိတယ်နော်။အဲ့ဒါကြောင့်ပြင်ထားမယ်ဆိုရင်လည်းမမားပါဘူး။ဒါပဲလို့ဆိုတော့နံပြကြောင်းတရားကိုကြည့်မယ်ဆိုရင်နံပြကြောင်းကိုကြည့်တဲ့အခါမှာဘာဖြစ်လို့နံပြဖြစ်လဲဆိုရင်စကုအတာရာဒီမှာမျက်စိအကြည့်လည်းရှိတယ်တဲ့ရူပအပြင်မှာအစင်းလည်းရှိတယ်တဲ့ပြီးတော့အလင်းရောင်အာလောကအလင်းရောင်လည်းရှိတယ်ဆိုရင်အဲ့ဒါစကုဝိညာဉ်စိတ်ဖျားခြင်းအကြောင်းပါပဲတဲ့ဒါဆိုရင်နံတရားကဖန်ဆင်းရှင်ဖန်တီးပြီးလို့ပေါ်လာတာလားအကြောင်းတရားပြည့်စုံလို့ပေါ်လာတာလားအဲ့ဒါအဲ့နံနဲ့ပတ်သက်ပြီးတော့အကြောင်းတရားတွေကိုသိထားတယ်လေဇကုပတာရာရူပါယုအလင်းရောင်ကိုသိထားတယ်အဲ့ဒါဇကုရင်စိတ်မဖြစ်ခြင်းဘူးလားမေးပဲလားမေးပဲလို့မရဘူးလားမစိတ်မလားအဲ့ဒါမြင်တဲ့စိတ်ရှိသေးလားအကြောင်းကိုတတ်တဲ့နေနားလည်းဒီတိုင်းပဲနှာခေါင်းလည်းဒီတိုင်းပဲရှားလည်းဒီတိုင်းပဲကိုယ်လည်းဒီတိုင်းပဲဟုတ်တယ်မလားအကြောင်းတရားကိုသိပြီဆိုရင်တတ်လို့မရဘူးလားအဲ့လိုမျိုးအကြောင်းနဲ့အကျိုးကိုသိသိတာကိုသိတာကိုလို့ညာတာပရိညာဒါကမဟုတ်စေတော့ဤတရားကိုနိုင်တော့ကြားဘူးမှာပေါ့နိုင်ပြောတာကမနိုင်တော့မကြားဘူးဦးဇင်းတော်အစုံပြောတာကိုတရားနဲ့ပတ်သက်ပြီးသိသွားတဲ့ပုဂ္ဂိုလ်စကားကတရားနဲ့မလွတ်ဘူးဆိုတာကိုသိဖို့အတွက်ဦးဇင်းတော်ကဘသူကပြောတဲ့စကားဘသူကပြောတဲ့စကားဆိုတော့ပြောပြတာအဲဆိုရင်အကြောင်းနဲ့အကျိုးသိသိတာကိုခွဲခြားပြီးသိတာကိုဘာခေါ်ညာတာပရိညာတဲ့ဟုတ်ပြီနော်အဲ့ဒီမှာနေပြောင်းတရားကဒီလောက်နဲ့မပြီးသေးဘူးတဲ့ယောနိတောမနတိကာရကုသိုလ်ဖြစ်ကြောင်းဟုတ်ပြီနော်ပြီးတော့တဏ္ဍမတဝနာသူတော်ကောင်းတရားနာဘူးတာပြီးတော့သုံးကံကလည်းကောင်းတယ်လေးဘဝင်ကရိယာလည်းကောင်းတဲ့တွေစိတ်ကောင်းစွာပေါ်လာတာတဲ့ဒါဆိုအာယောနိသောမနတိကာရစိတ်သားမမှန်ဘူးသူများစကားဒီသူတော်ကောင်းစကားမကြောက်ဘူးဆိုရင်ဘာဖြစ်မလဲအကုသိုလ်စိတ်ဖြစ်မှာပေါ့တဲ့ဒါကနံဖြစ်ကြောင်းတရားကိုသိဖို့အတွက်ပြီးတဲ့နီးဒါကခန္ဓာထဲမှာမဟုတ်ဘူးနော်ဗိဒာအပြင်မှာရှာဖို့လည်းပြောတာခဏကြာခုနမှတ်တဲ့နေရာမှာသွားလို့တော့မှားမှာမှတ်တဲ့နေရာမှာဒါသွားမလို့နဲ့အလိဒါအဝိဇ္ဇာကြောင့်ဖြစ်တာပဲဒါတဏှာကြောင့်ဖြစ်တာပဲဒါဥပါဒနာကံဒါအာရသွားလို့နေတော့မရတော့ဘူးတရားနဲ့ဝေးမှလားနီးမှလားဝေးသွားမှနော်တရားနဲ့နီးသွားခြင်းနဲ့ဆိုရင်တရားနာမှာပဲကပ်ပါအဲ့ဒါဆိုရင်တို့ပရမဇုံပြောခဲ့တဲ့ဒီတိုင်းပဲတရားနာမှာကပ်ပြီးနေအခုသမထနာဉာဏ်မှတ်တဲ့ခါမှာသူကပေးရတဲ့နေရာရှိသေးတယ်ဒါကလမ်းမှန်ဒါကလမ်းမစသည်ဖြင့်အမှားမှန်ကိုခွဲခြားပြီးပြီးတဲ့ဉာဏ်ဟောက်ပြီးအလင်းအောင်ပေါ်တာလေခုနပြောခဲ့ပြီးပြီလေပီတိပေါ်တာလေဒုက္ခပေါ်တာလေအဲ့ဒါတွေကကိုလိုချင်လို့မှတ်တဲ့မှာပါလားမပါဘူးဒါပေမဲ့ကိုကိုဖျားယောင်းတာဒါတွေနဲ့မင်းပြောနေပါကွာဘဝဆိုတာမင်းတင်တယ်လို့ပြအောင်လုပ်ဖို့ဆိုတာမလွယ်ပါဘူးဒီအာယုံနဲ့မင်းပြောနေလဲမင်းမစိုးပါဘူးကွာကိုကိုလာဖျားယောင်းတာအဲ့ဒီမှာလေယုံကြည်မှုအားနဲ့တဲ့ပုဂ္ဂိုလ်တွေကတော့သူပြောတဲ့စကားနားရောက်ပြီးတော့ပါသွားပြီးတော့အလင်းအောင်နဲ့ပေါ်နေပြောနေမယ်ပီတိနဲ့ပြောနေမယ်ဒုက္ခနဲ့ပြောနေမယ်ပသတိနဲ့ပြောနေမယ်အဲ့ဒီပြောတဲ့ပုဂ္ဂိုလ်တွေကလမ်းမှာရောက်သွားတာတဲ့။အော်လမ်းမရောက်တဲ့ပုဂ္ဂိုလ်တော့မဟုတ်ဘူးဒါတွေအားလုံးကအမားတွေပေါ်လာတာပေါ်ပြီးရင်ရောက်မှာခဏပဲကိုမြုံနေကြပြတာသူ promotion လုပ်တာပဲပြောကြည့်မြင်ပြီလားအော်မြင်ပြီဆိုတော့လည်းပြန်သိမ်းသွားတာဗျာ
ကိုမပေးဘူးသဘောပေါက်တယ်နော်တဏှာကကိုအပိုင်ပေးတဲ့ထင်လို့လားဒီခန္ဓာကိုအပိုင်ပေးတဲ့ထင်လို့လားပြန်သိမှမြုံနေချက်ပေးထားတာဒီတဲ့မဲ့ခန္ဓာကိုယ်တော်မှမြုံနေချက်ပေးထားရင်အာယုံနဲ့သူကမြုံနေချက်ပေးတယ်ဒါပေမဲ့ဦးဇင်းတော်အဲ့မြုံနေချက်ပေးတာက dream of the future အမေအနာဂတ်မှာစိတ်ကူးနေနေခြင်းသိတာဗျအဲ့ဒါကြောင့်တော့ဘဝကြရင်လူချမ်းသာလေးမဲခွေချမ်းသာပြမကြသူမတွေ့ဘူးစိတ်ကူးရင်အဲ့ဒါ dream of the future ခေါ်တယ်ဘယ်သူကနေတော့ကိုမြားတာလဲတဏှာကမြားသွားတာသူပြတာလေမေတ္တာနာလောက်တာလေကွာမေတ္တာနာလောက်တာတော့ဘဝချမ်းသာမှာပေါ့မဲလူပြည့်တာမပြည့်တာသူမပြောဘူးမင်းချမ်းသာမှာပေါ့တဲ့အော်သီလကကိုမြားတယ်မင်းကွာဒီဘဝမင်းကျမ်းမာမကောင်းမလားဒီလောက်လောလောမင်းနောက်ဘဝကျမ်းမာကောင်းမှာပေါ့မင်းနောက်ဘဝကျဒုက္ခပြီးမှ तू မပြောဘူးဗျာကောင်းတဲ့လူပဲမင်းဒီကောင်းကိုကတဲ့သိမှ तू မပြောဘူးဒီကဘယ်လောက်ဒီအာမခံရရှိတယ်ဒီအာမခံရရှိတဲ့ကားတိုက်လို့ပဲသိတာပဲလေဒါပေမဲ့ဘယ်လိုလဲ advantage နဲ့ disadvantage ကိုဘယ်ဟာပြောမှာလဲကျောင်းသူက advantage ကိုပြောမှာပေါ့ तू တဏှာလေးမကောင်းတာမပြောဘူးအဲ့ဒါကိုကောင်းတာရောဆိုးတာပါတွဲသိတာကပညာအကောင်းတဲ့ပြောရင်တဏှာအကောင်းတဲ့ကြိုင်ရင်သိညာသဘောပေါက်လားဦးဇင်းတို့အဲ့မျိုးလုံးပြီးလို့အခုပေါ်ပြီးလေတရားမှတ်တဲ့ချိန်မှာတော့တဏှာလိုက်သေးတယ်ဗျတော်လူလေကြားတာပဲအော်ပေါ်တာအဲ့အဲ့ဒါလေးနဲ့ပတ်သက်ပြီးကိုကဂိမ်းမဆိုင်ဘူးလေဗျာအဲ့ကြောင့်အဲ့ဒီဉာဏ်ပြည့်စုံဖို့တွေ့တဲ့ယုံ nant တရားကိုအိဋ္ဌသတိပြည့်မှန်ကန်ရှုနိုင်ရမယ်တဲ့အမှားမှန်သိဖို့အတွက်အိဋ္ဌရှုဖို့ဦးဇင်းမပြောခဲ့ဘူးလားစောစီဘယ်မှာကလေးကလဲနာသီဝမှာကလေးကထူးထူးခြားခြားဗျာနာသီဝမှာများသွားပြီဝင်တယ်ထွက်ရင်ထွက်တယ်လို့မှတ်ခိုင်းတာအဲ့ဒါကအခုခေတ်ဆရာတွေရောအရင်ကဆရာတွေရောလက်ဒီဆရာတော့မဟုတ်ဘူးအဲ့ဆိုတော့ပညာကတ်တော့မှာဆိုတခါဖြတ်ခိုင်းတာဘာနဲ့မှတ်ခိုင်းတာလဲမမြဲဘူးအကြည့်သမထနာဉာဏ်ကိုတက်တင်ပေးတာယုံနဲ့မကွန်းနဲ့သမထနာဉာဏ်ဟောတယ်လို့မရဘူးလေဒါပေမဲ့ယုံနဲ့လေးကိုနားနဲ့ပြောထားပြီးသမထနာဉာဏ်တင်ရတာလွယ်သွားတယ်ဟုတ်ပြီနော်အော်အဲ့မှာပရိညာတိတိတတ်တာရှိတယ်ညာတာပရိညာယုံဆိုတာဖောင်းပြတဲ့သဘာဝရှိတယ်ဒီလိုမျိုးယုံနိုင်တဲ့သဘာဝကိုသဘာဝနဲ့သိရင်တိတိနာပြတ်လို့ညာတာပရိညာလို့ခေါ်တယ်ကိုယ်ပိုင်လက္ခဏာရှိတဲ့နာယုံရဲ့သဘောဝေဒနာမမြဲဘူးရုပ်ကလည်းမမြဲဘူးအဲ့ဆိုရင်သဘာဝလက္ခဏာရဲ့သာမေညာလက္ခဏာရဲ့ဒါဥစဉ်လို့ပြီးတော့တင်တဲ့ပုံကိုယ်ကြီးဆိုရင်သမ်းသိတယ်ဗျသဘာဝလက္ခဏာဆိုရုပ်ဆိုတာဟောင်းပြတတ်တယ်ဟုတ်ပြီနော်နာမ်ဆိုရင်မတူဘူးနော်ရိုးစိတ်နဲ့ဆိုရင်သိတတ်တယ်စိတ္တိနဲ့ဆိုရင်ဖတ်တာဆိုရင်တွေးထိတတ်တယ်ဝေဒနာခံစားတတ်တယ်အဲ့သဘောတရားကိုနားလဲရင်ညာတာပရိညာခကြည့်ပြီးတော့တင်တာအနည်းဆုံးညာတာပရိညာတခုတော့ရပြီဒီလောက်နဲ့မရသေးဘူးတဲ့တိရဏပရိညာတဲ့ဒါတမယလက္ခဏာတရားမှာတမယလက္ခဏာပါလဲအနေစာဒုက္ခနာတရုပ်ဟောက်ပြန်လာလည်းပဲပေါ်ပြီးပြောင်းပါပဲနာမှာစိတ်နဲ့အာယုံယူတယ်ဆိုတာလဲပေါ်ပြီးပြောင်းပါပဲတဲ့စိတ်လေးနဲ့ရှိတဲ့ဖတ်တာချီးပြီးလဲပြောင်းပါပဲဝေဒနာခံစားပြီးပြောင်းပါပဲစေတနာတုံပြီးပြောင်းပါပဲမနတိကာအာရုံစားပြီးပြောင်းပါပဲအဲ့ဒီသဘောတည်းအလုံးဒီတူနေတယ်ရုပ်နဲ့အလုံးတူတာကိုသာပညာလက္ခဏာအခုဆိုတော့နံပါတ်1တရားမှန်နေမှာညာတပရိညာနဲ့မှတ်ထားဘူးတိရဏပရိညာနဲ့မှတ်ထားတယ်မှန်ပြီနော်တိရဏပရိညာညာတပရိညာကျော်သွားပြီသိသိတာထက်ကျော်ပြီးတော့ဖြစ်တဲ့နာကိုသူမှတ်သွားတာတာမညာလက္ခဏာကိုစမှတ်တာဘာအတွက်ဆိုပဟာနာပရိညာပယ်ဖို့အတွက်တာမညာလက္ခဏာနဲ့မှတ်ထားတဲ့ယုံ nant တွေကိုအနေစာဒုက္ခနတ္တလို့မှတ်လိုက်ပြီဆိုရင်နေစာမြဲတယ်ဆိုမြင်ကိုမမြင်ဘူးတဲ့ဒုက္ခချမ်းသာလို့သိကိုမသိဘူးတဲ့အတ္တငါဆိုတာရှိကိုမရှိဘူးတဲ့ပယ်လိုက်တာဒါဆိုရင်တို့လက်ဒီဆရာတော်မှတ်တဲ့နည်းလေးပြန်ပြောမယ်နော်သူကဘာလို့မှတ်တာဆိုတော့အနေစာစားတဲ့သဘောတည်းနဲ့ပထမဆုံးသူမှတ်လိုက်တဲ့တော်ရဲ့သိသိတာလည်းသူသိပြီးသားဖြစ်တယ်ဟုတ်ပြီနော်ညာတပညာလည်းပါသွားတယ်ပြီးတော့အနေစာဒုက္ခအနတ္တလို့သူမှတ်တဲ့မှာအနေစာတစ်လုံးပါနေတဲ့အတွက်တာမညာကိုမှတ်တဲ့အတွက်တိရဏကြော်ဖို့အစဉ်သင့်ဖြစ်နေတယ်ဘာလို့လဲပဟာနာသူမှနေစာဆိုရှိသေးတယ်ခန္ဓာမြဲလားယုံနဲ့မြဲလားမမြဲဘူးဆိုတော့သူပယ်
တိလိုက်တဲ့အတွက်မြဲတယ်ဆိုတော့ပယ်ထားတာအဲ့ဒါနောက်ထပ်ဒီခန္ဓာလိုချင်သေးလားလိုချင်တော့ဟုတ်ပရိညာဘယ်ပါလဲ3ပါအဲ့ဒီပရိညာ3ပါးကိုသိပြီဆိုရင်တဲ့ဉာဏ်စရာတက်သွားတဲ့ level ကိုပြရတယ်ဉာဏပရိညာတိတတ်တော့သိပြီဆိုရင်တဲ့နာမရူပပရိစ္ဆေဒဉာဏ်ဆိုတော့ပစ္စယပရိကဉာဏ်တိတိုးတက်သွားတယ်တိရဏပရိညာဆိုရင်တမတနာဉာဏ်နဲ့ဥဒေဝယဉာဏ်တိဥဒေဝယဉာဏ်ဆိုတာရှေ့နောက်ပေါ့အဲ့ဒီဉာဏ်တိတက်သွားတယ်ဒါဆိုလက်တွေ့ဆရာတော်ကြီးကသိဉာဏ်တယ်ဗျနာမရူပပရိစ္ဆေဒဉာဏ်လည်းမလိုချင်ဘူးပစ္စယပရိကဉာဏ်လည်းမလိုချင်ဘူးသမတနာဉာဏ်နဲ့တက်သွားတယ်တက်ပြီးတော့ဘယ်မှာဆုံးတာလဲဥဒေဝယဉာဏ်မှာဆုံးတယ်တော်ပြီဥဒေဝယဉာဏ်ဆုံးပြီဆိုရင်သူကဘင်္ဂအလိုလိုလာတယ်ဘာလို့သူကနေစာမြဲတာကိုပယ်ပြီးသားဖြစ်တဲ့အတွက်အနေစာမမြဲတာမြင်နေတာကိုအနေစာမမြဲတာမြင်ရင်ဖြစ်ပြီးသူ့မှာကိုဥဒိယပဲပါတာလို့နောက်ပိုင်းကျတော့ဗာလဲအပြည့်ဘင်္ဂညာမလာဘူးလားအဲ့ဒါပါဟနာပရိညာပဲဒါကြောင့်ဘင်္ဂညာနေပြီးတော့တဲ့အထက်ကိုတက်သွားတဲ့ညာအလုံးကပါဟနာပညာတဲ့ဒါဆိုရင်အခုနံပါတ်1ပြီးတဲ့နေ့ကပရိညာ3ပါးစလုံးပါတယ်ဗျတော်တော်မြင်တဲ့နေ့အဲ့မှန်နဲ့သေးကြလို့ဖို့တော့လိုတယ်ဗျဉာဏ်စဉ်ကိုလည်းသူကကြော်တက်သွားတယ်လို့ဝိသုဒ္ဓိကိုလည်းကြော်တက်သွားတယ်ပရိညာမှာဆိုလည်း3ပါးစလုံးပေါအောင်ချုပ်ထားတယ်ဟာတော်တော်ကောင်းတဲ့ဉာဏ်ဘလို့နဲ့သူသွားတွေ့လည်းမသိဘူးအော်စရာသူတွေ့တယ်လေသူတွေ့တဲ့နေ့နဲ့သူသိလို့သူရဲ့တပည့်တွေနဲတာမဟုတ်ဘူးဆိုတော့သာသနာမှာအဲ့ဒီတဲ့လောက်တာတော့သူတပည့်တွေကတခြားနည်းမလုပ်တော့ဘူးဘာဖြစ်လို့မြန်လို့တရားရတာမြန်တယ်ဘာဖြစ်လို့မှန်တယ်လို့တဲ့အဲ့ကြောင့်တမတနာဉာဏ်နဲ့ရှုပုံကိုပြန်ပြပေးတယ်နေစာဒုက္ခအနတ္တဒါမြတ်ပြန်ဦးဇင်းတို့စာရှုခဲ့တဲ့ပါဠိသားမဟုတ်လားသုံးလုံးစလုံးလိုက်မှတ်စရာမလိုဘူးเนาะအနေစာဒုက္ခအနတ္တလို့မှတ်နေစရာမလိုတစ်လုံးမှတ်ရပြီမမြဲဘူးအဲ့မမြဲတာကဥဒိယဘေယဖြစ်ပျက်ကိုမြင်တဲ့အခါမှာဒုက္ခမြင်ကိုမြင်တယ်ပြီးတော့မဖြစ်ပါနဲ့မပြတ်ပါနဲ့ပြောလို့မရပဲသူ့ဖြစ်ပြီးသူ့ပြစ်နေတဲ့အတွက်အနတ္တမြင်ကိုမြင်တယ်လောဘမကျင်တဲ့တစ်လုံးမှန်ဒါကြောင့်ဦးဇင်းတို့ဒီစာသင်တဲ့ပုဂ္ဂိုလ်တွေအနေစာဒုက္ခအနတ္တသုံးလို့စလုံးဒါအနေစာဒါဒုက္ခဒါအနတ္တစာရေးနေတာမဟုတ်ဘူးသဘောပေါက်ဖို့ဒီတိုင်းပဲတတိယ၄ပါးလဲဒါကာယဒုက္ခဒါနတိပ္ပဒါဝေဒနာလို့ပဲကလေးပြောပြတာမှမဟုတ်ဘဲနဲ့ခန္ဓာမှာကိုကြည့်နေတာယူမမားစင်နဲ့တော့အခုကာယဒုက္ခဒါနတိပ္ပတစ်လုံးလေးနဲ့သွားတာဝေဒနာပေါက်လားစိတ်မပေါက်လားဓမ္မပေါက်လားဒါပေမဲ့ဝေဒနာစိတ်ဓမ္မကိုပြောခိုင်းလားပြောခိုင်းလားသဘောပေါက်ပြောတာအခုသူမှတ်ခိုင်းတာပါလေအနေစာတစ်လုံးလေးဒါပေမဲ့အနေစာကိုဘယ်ကစမှတ်တာလဲတမတနာသူမှတ်တာကိုဘယ်နည်းမှာဒုက္ခတွေ့မှဆိုရင်ဥဒိယဘေယမှာဒုက္ခတွေ့ကိုတွေ့မှာမတွေ့ချင်မှအဆောင်ဆိုတွေ့တယ်အနတ္တကြောင့်တွေ့ဘူးလားတွေ့တာပေါ့အတွေ့နဲ့မဲ့ရအောင်သူပြောမနေတော့ဘူးလေလွယ်လွယ်ကူနဲ့လုပ်လို့ရတာပြောတာဒါကြောင့်ဥဒိယဘေယဉာဏ်နဲ့ရှုပုံကိုသူပြန်ပြပေးတယ်ပိစယအကြောင်းအပြည့်ရှုပုံခဏခြေနေအပြည့်ရှုပုံအကြောင်းအပြည့်ရှုတယ်ဆိုတာအဝိဇ္ဇာစတဲ့သဘောတရားတွေဖြစ်လို့ရုပ်ဖြစ်တယ်မလွယ်ဘူးဒါဥစဉ်တော့လို့မဟုတ်ဘူးဒီခန္ဓာမှာဆိုပါစို့ဗျာအပူဖြစ်တယ်အပူကဘာကြောင့်ဖြစ်တယ်ဆိုရင်ဥစဉ်စားတဲ့ပြောတယ်တော့ပါလေအဝိဇ္ဇာတဏှာဥပါဒံကံအာဟာရဒါကညံသိကောင်းလုံးမှာအကုန်မြင်တာအခုပူတာအေးတယ်ဆိုရင်ယုံမဟုတ်ဘူးလားအဲ့ယုံရတာဘာကြောင့်လဲအဝိဇ္ဇာတဏှာဥပါဒံဆိုတဲ့အမေကံဆိုတဲ့အဖေပေးစရာဆိုတဲ့အထိတ်ကိုကြောင့်ရတာတကယ်ခန္ဓာမှာကြည့်မြင်လားမမြင်မှတ်နဲ့ကြော်လိုက်ခဏမြင်ပေါ်လာပြီယုံနဲ့တို့ရဲ့ဖြစ်ပေါ်ခြင်းလက္ခဏာဟောက်ပြန်ခြင်းလက္ခဏာကြည့်လေးတွန်းသွားတာကိုဘယ်လိုမှတ်ခဏရလဲနေစာပေါ်တဲ့ခဏမှာမှတ်ခိုင်းတာဟုတ်ပြီနော်ပေါ်တဲ့ခဏမှာမှတ်တာခဏပြရှုတာမဟုတ်ဘူးလားကကြည့်ချဲ့မှမလုပ်ဘူးလားဝိသုဒ္ဓိမဲ့စစ်ဘယ်လိုဝိသုဒ္ဓိမဲ့သင်နေလို့ဒီစိတ်ကူပေါက်တာလဲဒါပဲငါဝိသုဒ္ဓိမဲ့တောင်သင်နေသေးတာပဲဝိသုဒ္ဓိမဲ့မသင်တဲ့ပုံကိုယ်တွေသိတယ်ဝိသုဒ္ဓိမဲ့သင်တဲ့ပုံကတော့သူအသေးစိတ်သင်ရတာကိုအခုတနည်းတည်းကိုဆိုပေးတာနော်အဲ့တနည်းတည်းမှာပါဝင်နေတာဥစ္စာကဝိသုဒ္ဓိမဲ့ထဲအရင်တော့ပြထက်ပြနေတာခဏပြည့်ရှုတာမဟုတ်ဘူးလားခဏဆိုပါလဲပေါ်တဲ့အချိန်မှာမှတ်တာအဲ့ဒါခဏပြည့်ရှုတာပဲတဲ့ဩအဲ့လိုရှုတဲ့ခါမှာလည်းပဲခဏပြည့်ရှုတာကိုသူက
Mamio obedient. Or always out of your pit, always out, machine, young machine. Two always at another, Aharami. That wasn't of your. That is a machine, Daka Bechimale, then there a chamber. Tibo. Madachima Tibo, Mohobuno, Dabi me Sane, Achi, kindness of Yamia. Without the men, ladies here, Yagare, Tiane. Era was one that they are. That Nanamo, Uriamian, and Pipiago in a Bogoriga, Yala Mejuga, Tesaliba, Lulu, Pavitama made. We know Dokatesa, Mudiates and Nidorates and Megatesa. Tesaliba, Doko, Yamaka, Twin Shama Bonamu, you know, Nalekeda. Oh, Dame Pavita, Kiddy out of Yamide. T. Pisiabi, a pig shumes suin. Senaga Jamu to the other, the Mudiatesa, Tisha Pore, the Jamo a ways on it and Naga, a Jam Wubia. A Jam the Mudia, the Sami, the Galumia, Pisia, a bit shumes suin, a Jam machine, a Jam against Sede, a Julia, the Tisha Makida, to the Niroda, Tesare, a Jam machine, Babila, Joshi Villa, Machida Gaho. Ni roda for it. Tanga was no done, Tiffany, was no dama Pauli, a ways I can Uwada can, they can Mala, Mamabu, Namajime, Navali. Kana Abia should have ordered Chema, a bit sugar mess so yin, Dokatas are Tisha, Pore, Damadoka man, but they will know. Dokatas are Pola, Boy, Kawara, Kibi, Arabadesale. Ara, Dokago, Pine Chabi. Or I don't know, Mimi's doing the Udabia Yaga, locate and in it, Tintisha, only be. That's also one number list at Yamina, Udiama de Diga. Hodamala, Lady only be doing, Doka and Matisha. Doka Tishabi Suyin, the Mudia would Chadila. The Mudia Timagula, the Mudia the Babola, Ni order, Dilo. Border, the thing, Mobo, Tidana, Mega, this is about Paula. Now, this is about Baba Yola, a pure to the other. Now, wasn't what Tatabuli did, look at this, hey, look at this, I'm doing it, hey, look at this, look at this, about, look at it, I don't have the army, I don't know. Abidava, Hobino, that's when you go to the details, my own machine. Say go, Nadiomata, wait, well, look, my bene. So shiny that the body is shaken, Pidalego, Nisa, Tapaline. Tomo, Mamia, Angular, Yana, the Agona de Gama, Kaum, like, take a dollar at the Era, Dokago, Yavi. Oh, we know, Emma, we better than you yourself, the ounce in Yibia, or that be the better than Moka, Bega, Dukanyan, Ogadan, Dick and Dick. Is a machine bia Tayaku Biama. Manizam is a good matter. Some people go to Mayama. Horamala, some people go at the Giarabia. Ima Dulu Bolarane Dulu Boramo, Bora or Jedam, do the Bora Jedam, Dicandi, Abu to say a Dicandi, General Abu Kudu Japolare, or their lady. Baja Bobia is a Mashiva. Oh, Dilu, better than your dear Bores Dagare. Tamabu Mobo Arata Uria. To get to the Poguma, Twinade, Pidi, Pincha, Yoti, Yoyeloro, Mabobude, Pora, Amia, Mabilule, Janoma Mundo Pora, Moboye, Mayabu, Pomayama, Aramada Lemon Lema with Mama, eh, Mobola Bogu Shiba, Maple neighbors with that, but you will a bit Titan at Ariago or Boro. Beyond me, Mamma unit in a bubble, Mobo. Beyond though, Camatan Bavana alone, Jatana Bule, Mobo, Lee, P.D. Pione, out of the bubble, Mobo, Mobo is the Young Jimmy. Aria Bogo, Yabidamo, Josiah Logo, Ne, only Mayam. Mobolo,
没呀，阿比罗么包，比罗么包，但是呢，不那个表的代慢吧，你听嘛慢点点，那里变了那里面的听嘛慢点，变了你要来慢几，包的那家呀那怕的，把提那嘞，看那个提起的，提起的时候那个表没，不得为，提那个不得为，乌拉。伊拉说：“大概哩，我想他们修啦，哇哟，大力帮包啦，不是说大力帮比我呢，今天多少罗，哎阿米亚不哩路哩个，哎大力帮哩，年年哩比我来嘛，年年哩讲来嘛，哎呀啦，有边，好的嘛啦，哎嘛，这个路的，慢慢跟啊，阿多看不是，这啥哩帮搬家比，地多啦吧，别的，这体会到地的。” 那要个搬家比地的对，楼高的啥个搬家比地比大，啊所以是那要个多教育修啦，别，你啥都看那啦，你那修的对，把就要不记他们呢？更加为那为到底，那要去讲我等 CBP 的对，他们俩的啥个白比大，好比呢，他们俩的啥个白的，比呢，每个人那为到底呢，那么个，然后。 阿托给的不每个地方搬家地皮的，但是基本喏，都买的礼物就是基本。如果我定了都不落不，我们俩白不来都不落不，但是每个地方都就啥呢？对地上啊，每个地上别的不，如果地皮的偏多的，比如我们俩白皮的偏多的，包抽他路的，每个地上都抽他路。不是说那我们呢，如果地上来相信啊。 แต่ยังได้ชาลูไม่ได้รู้แต่จะมียังได้ชุดอะไรบาปลาเลยดาวข้าปลาเลยบาชุดอะไรเลยตมุริยานี่เราเปลี่ยนเส้นเลยได้แล้วกูนี่เราเปลี่ยนเส้นเลยตมุริยาชุดอะไรนี่เราลาหูลาเลยอ่ะสุดชุดอะไรมันไม่รู้ละสิแต่มันเนี่ยเนี่ยนี่เป็นจีแม่เนี่ยจีก้าวเนี่ยอยู่เลยแต่ยังรู้สึกตัวใจเด็กนี่อยู่ยกกูตัวกูได้ชุดเลยเนี่ยมาบ้าวูဟုတ်မလားပရိညာသုံးပါးလည်းပါသွားတယ်သစ္စာမှာဆိုရင်မေဃသစ္စာဖြစ်နေတယ်မေဃသစ္စာဆိုမှတော့ဒုက္ခမသိဘူးလားသမုဒိယမပယ်ဘူးလားလောက်အပ်နေတယ်စမ်းကြည့်ပါဒီနေ့နဲ့ဆရာကြီးဦးကိုကပြတော့တကဘာလုံးပြတယ်သူနေ့ကစကားပြောဘူးဘာဖြစ်လို့တမာရီရောက်ကြမှာဆိုလို့မညာဘူးစကားလုံးဝမပြောပါဘူး9ရက်မှ9ရက်ပဲ10ရက်မှ10ရက်ပဲမတတ်နိုင်ဘူးပြီးတော့လူခွက်ထားတယ်အဲ့တော့လူထုံးတာကနီးပြောနေမှာလေစကားပြောလို့မရတယ်လုံးလုံးနေမှာတမားကြီးရောကြမှာလေခွက်ပြတယ်တိတ်မှန်တယ်ဒါလက်ဒီဆရာတို့ရေလုံးခဲတဲ့နီးကိုသူလိုက်တာဟိုးပြအဲ့တော့မလေးချင်းကြလိုက်တာခက်လိုက်တာဟိုရိတ်တာဝင်တော့မလေးထားတဲ့ကြီးထားစားခြင်းနဲ့စားမလေးသက်သာလိုက်တာပြည်တည်ပြီးနေတရားမှတ်တဲ့ပုဂ္ဂိုလ်ကတရားရပါမလားခုနပြောပြီးပြီလေဒါကြောင့်မို့တင်းကျပ်တဲ့ရိတ်တာဝင်ရင်ရမြန်တယ်ဒါပေမဲ့မှန်ဖို့တော့လူတယ်တင်းကြပ်ပြီးရမြန်တယ်ဆိုတော့မှအိန္ဒိယမှာသွားလို့တော့မလုပ်နဲ့အိန္ဒိယလောက်တင်းကြပ်အိန္ဒိယပဲရှိတယ်ဂျိမ်းအဲ့ဒီကာလမှာဘယ်တဲ့ဆင်းရလဲသွားရည်တဲ့ဆင်းဒီလောက်တင်းကြပ်တာပါရှိဘူးဘုရားကမလုပ်မီလုံးဟာတော်မလွယ်ဘူးဘာတတ်တာကိလေသာတတ်တာလူကျင်တဲ့စိတ်တတ်တာပေါ့တကယ်ခံနိုင်တာမခံနိုင်တာမစဉ်းစားဘူးဒါကြောင့်တင်းကြပ်တဲ့တရားမှန်တယ်လို့မထင်နဲ့မှန်ကန်တဲ့တရားလည်းပြရမယ်တင်းကြပ်မှုလည်းရှိရမယ်အဲ့လိုကိုကယုတ်တိယုတ်ရဲ့နေခဲ့လို့ကိုထိမ့်မိမဲ့လို့လိုအပ်တယ်အခုနံပါတ်1တနည်းနဲ့ပြီးသေးတယ်ဗျနောက်ထပ်စကားလေးထည့်တယ်ပြီးပြီတော့ပြောတနည်းဆိုရင်ဟုတ်တယ်မလားတနည်းသိလဲရပါတယ်ဒါပေမဲ့တယောက်နဲ့တယောက်မတူလို့အာယုံဆိုင်တဲ့နေရာမှာမတူတဲ့အတွက်ဘယ်နေရာမှာအာယုံဆိုင်လို့အာယုံရတယ်ဆိုတဲ့လူပေါ်မှာပုံလေးရောဦးဇင်းတော်ပြရတာကိုအဲ့ဆိုရင်ပရိပဒညာနာတတနာဝိသုဒ္ဓိတဲ့ခေါင်ထိတ်တို့ရောက်တော့ဝိပဿနာဉာဏ်၈ပါးနဲ့သစ္စာနိနုတော်မိကဉာဏ်ပေါင်းတော့9ပါးကိုဝိပဿနာဉာဏ်ပေါင်းကိုပရိပဒညာနာတတနာဝိသုဒ္ဓိတဲ့မှန်ကန်တဲ့ဒီလံ9ပါးရှိတယ်ပိုင်းနဲ့ဥရိယဗျာဉာဏ်ဘေကဉာဏ်ဗျာဉာဏ်အာဒီနဝဉာဏ်နေပိဒဉာဏ်မောဇိတုကမြတ်ဉာဏ်ပရိသေခာဉာဏ်သင်္ခါရုပ္ပကဉာဏ်အနုလောမဉာဏ်အဲ့ဒီမှာပရမဇ္ဇသူပေးတာအဘောစရာကောင်းတာကဖြစ်ပျက်ကိုမှန်ကနေမြင်အောင်သူပေးထားတယ်မှန်ပြီလားဦးဇင်းတော်ကစာပြောခဲ့တဲ့ကနေစာမြင်အောင်သို့မဟုတ်ရိတ်ခနဲ့ပေါ်လိုက်ပြောင်းလိုက်ပ
point của má béo nhé bao nhiêu này để đi em bây giờ vậy tại vì mẹ tôi tôi đọc bán nó để cho mà nó nhẹ sẽ bao cắt hạt bỏ lại bỏ mang tí cả đi em bây giờ nhẹ tại mẹ ấy đi em bây giờ nhẹ mà khai mà số độ tại mà tao nói nhẹ này châu thà là này miếng nữa thì mà mình là này bắt đi mà vô cái này nó dễ cái này bỏ lại phía toa ra go bạn ấy ăn dùng vô mà lấy mấy miếng luôn ăn dùng mấy miếng ăn dùng hay nào cả tại mà tao nói nhẹ bỏ lại dễ cái này biết đâu đi em bây giờ nhẹ chắc chắn nhẹ mà cái này nhẹ mà nhẹ nó bảo cái bị rồi thành biết rồi tôi cũng sẽ đi chơi luôn này vậy tại sao bộ tôi biết được cái điều miền cũng nhà này vậy miền này đây vậy nhà này tôi xem mà nhà mà để bố cụ đấy tuổi đấy bây giờ phụ gia mà bị miền này đã đi du rồi đi này lâu đã tiêm mà xem rồi miền gì nè nhà này số vậy tiêm mà tôi gọi đi lâu lâu mà chỉ này tiêm mà ngã sẽ lâu rồi làm lâu này aku tu mà mua bên này tiêm mà xem rồi miền gì nè nhà này xí đấy ra ama cái này gì đó ôm đi đấy mày tụi ama cái gì đó vậyแต่กูรู้จีราบอกbienดีตุกรีอาย์สวรรค์ไม่จ่ายไม่ยากบ้างเลยอะไรlàm lâu này điเอาได้มั้ยล่ะအဲ့ဆိုဒီနေ့ကတော်တော်ကောင်းတဲ့နေ့တစ်ခုပဲဘာဖြစ်လို့အခုချုပ်ထားတာကြည့်လိုက်ပฏิပဒညာနာဒသနာဝိသုဒ္ဓိမှာထိတ်ဆုံးပြတဲ့ဥဒိယရဲ့ဉာဏ်ကိုသူချုပ်ထားတာပြီးတော့ဉာဏ်စဉ်7ပါးမှာထိတ်ဆုံးပြတဲ့သမ္မာတဏဉာဏ်ကိုယူထားတယ်ကကြည့်ဘယ်လိုနည်းနဲ့မှမလုပ်နိုင်ဘူးအဲ့ဆိုပေါ်တဲ့မြောက်သူကဥရိယမေယဖြစ်ပျက်ကတော့မြင်ကိုမြင်မှာဘာဖြစ်ဆိုတော့အဲ့ဒါကိုသူကမှတ်ဖို့အတွက်အာရုံစိုက်ခိုင်းတာကိုစားကြတဲ့ကနေပြီးတော့ဖြစ်ပျက်ကိုမြင်ဖို့အတွက်အာရုံစိုက်ခိုင်းတာတော့မြင်ပြီးပေါ့လွယ်ပြီးပေါ့ဟုတ်တယ်မလားနားထောင်တော့ကောင်းတာဘလို့မှန်းမသိဘူးဆိုတခါတည်းတော့ဘယ်ရပါမလဲဗျာနောက်တစ်ခေါက်ပေါ့အခုကဥစဉ်တို့နောက်တစ်ချိန်ပဲကြံလာမို့လို့မြင်လေးပြီးနေရတာဗျာပြီးတော့ဘေကဉာဏ်ဆိုတာကတဲ့ယုံနဲ့ဓမ္မသင်္ခါရသဘောတရားတွေကိုစူးစမ်းပြီးတော့မှတ်တဲ့အခါမှာအပြည့်တွေကိုပဲထင်ထင်ရှားရှားမြင်တဲ့ဉာဏ်ကိုဘေကဉာဏ်ခေါ်ပါတယ်ဗျာဒါကြောင့်မို့ဖြစ်ခြင်းဥပ္ပတည်ခြင်းတည်မပြတ်ပြည့်ခြင်းပေါ်တာအချက်ကိုမရှိခြင်းနမိတ်မရှိတော့တဲ့ကုံခြင်းခရပြည့်ခြင်းဝေယပြူခြင်းဘေဒချုပ်ခြင်းនិရောဓတာလင်းရင်တတိယကောင်းကောင်းထင်နေတယ်တဲ့အဲ့ဒီကမှာအဲ့ယောဂီပုဂ္ဂိုလ်ရဲ့ဉာဏ်တက်မှာယုံတဲ့သဘောတရားထင်ရှားရှားပေါ်ပြီးတော့တဲ့။ပေါ်ပြီးပြောင်းသမျှကချုပ်သွားမှာပဲလားလို့ဉာဏ်နဲ့သိနေတဲ့သဘောတရားအဲ့ဒါဘာခေါ်ဘင်ကဒီမှာတော့ပေါ်လိုက်ပြလိုက်အဲ့ဒါဘင်ကဉာဏ်ကိုပြတာလိုက်လို့မမီဘူးအဲ့ဒါမှတ်နေမှာဆိုလို့ခန္ဓာမဲ့ဘင်္ဂညာဆိုမပြောခဲ့ဘူးလားဘင်္ဂဆိုတာဘာလဲပေါ်ပြီးပြောင်းတဲ့အပြင်အပြောင်းအပေါ်ကိုမဟုတ်တော့ဘူးအပြတ်သက်ပဲတွေ့တာအဲ့လိုပြောမှရမှာဒီမှာရေးပြနေရင်လေဒီလူရမရဘူးအာရုံကပြတ်သွားတာနဲ့သမားတွေကကြာသွားတာအဲ့ဆိုကိုကခန္ဓာမှာမှန်းမဲ့သဘောတရားကိုမှန်းနိုင်တော့ဘူးဒါကြောင့်ဘင်္ဂညာဆိုတာကိုဆိုတော့မှတ်ထားဖို့ကတော့အပြတ်သက်မြင်တာဒါပေမဲ့အဲ့ဒါကိုလုံးယူတာမဟုတ်ဘူးသူလိုပေါ်လာတာမမှန်တဲ့တော့မမှန်နဲ့နည်းနည်းလေးသိရင်ရပြီလူကခက်တာကမြင်များမှတ်ပြီးတော့လုံးတဲ့နေမှာတော့ဒါဘင်္ဂဒါဘေးရဒါအဒီနောအဲ့ဒီကောလုံးနဲ့နေတတ်တယ်မလို့ဘူးဦးဇင်းတို့လောမှာကပါလေတမ္မတနာဉာဏ်တခုပဲအဲ့ဒီဉာဏ်ကိုအသေးသာလို့မရမကလို့အဲ့ဒီဆိုရင်သူပြောတာမသိမချင်းများလို့တရားသာလိုချင်တယ်ဆိုရင်အာတာပိဝိရိယတဲ့သူကကိလေသာကိုပူလောင်စေလောက်အောင်ကောင်းတဲ့ဝိရိယရှိရမယ်ကိလေသာကတော့ပူရတယ်လေကိုဒီကောင်းရတော့ကွာဒုက္ခပဲရဟန္တာပြတ်တော့မှာပဲကိလေသာရဲ့စိတ်ပူတယ်လေအဲ့ဒါအာတာပိဝိရိယခေါ်တယ်အခုကိလေသာစိတ်မပူဘူးချာအေးစေးပဲထောက်လိုက်ဒီကောင်သွားမှာပဲကိလေသာစိတ်ပူတယ်တော့ဥစ္စာမပါဘူးဒါကြောင့်ကိလေသာစိတ်ပူလောက်တဲ့
ဝိရိယမျိုးရှိမှအဲ့ဒါအာတာပိဝိရိယတဲ့ဘာဖြစ်လို့လဲဒီကောင်ကတော့တရားထိုင်တာရဟန္တာပြည့်တော့မယ်ဆိုတော့ငါကိလေသာလို့ရှိရင်ခန္ဓာသွားပြီဒုက္ခပါပဲလို့စိတ်ကူတဲ့ဝိရိယမျိုးပါလဲအာတာပိဝိရိယတဲ့ဒါကြောင့်မို့သူပြောတဲ့နေတိုင်းဆိုရင်မှတ်တဲ့ခါမှာဒီဖိတ်ကနေပြီးတော့တဖြည်းဖြည်းဆင်းတဲ့ခါမှာလေတတိသာထားလို့လေနီးလို့လေခန္ဓာကိုယ်မှာလေတကုံတော့တဖြည်းဖြည်းနဲ့ဖြည်းလေးတွေကိုမြင်လာပြီဆိုရင်တတိသာထားတော့လုံးဝမလျှော့ပါနဲ့တဲ့အဲ့ဒါနီးနေလို့ပါတဲ့အဲကြောင့်ဆိုတော့ဘေကလာနေလို့ဘေကလာပြီးရှေ့ကိုဆက်ဖို့နီးနေတယ်အဲ့ဘေကစီထီသွားတာကခက်တယ်မာစီဆရာတော်ပြောပါတယ်သူရဲ့တရားပြတတန်32နှစ်တွင်းမှာသမထနာဉာဏ်နေပြီးတော့အလုံးလုံးဝဉာဏ်တိဇတ္တ9ရက်တွင်းတည်သွားတဲ့ပုဂ္ဂိုလ်သိရှားတယ်တဲ့9ရက်တွင်းတည်တဲ့ပုဂ္ဂိုလ်သိရှားတယ်ဆိုပေမဲ့တလားတွင်းတည်တဲ့ပုဂ္ဂိုလ်တွေသိများတယ်ပေါ့ဆိုလိုတာကဒါပေမဲ့ထူးထူးခြားခြားဗျာလက်ဒီဆရာတော်သူတပည့်တွေရောသူရောပြောတာက9ရက်တွင်းကကြည့်ပါဒီကပ်တူကိုဟာနေတယ်9ရက်နဲ့တလားတော့တော့ကွာနေတာပေါ့ဘာကွာလဲဆိုတော့ယုံကြည်မှုအာတာပိဝိရိယကွာသွားတာမာစီဆရာတော်ကြတော့အာနာဒတ္တယောဂီတွေဘာပဲပြောပြောတက်တော့တက်တာလေးလုပ်ဖို့အတွက်ဘောတော့မရဘူးတက်တော့တက်တာမလုပ်ချင်ဘူးတွေ့နေမှတော့ဆက်တာလို့မနာနဲ့ဘယ်လိုဒီမနာနဲ့ဆိုအိတ်တောင်မအိတ်နေတဲ့ရှင်မြတ်မအိတ်ရင်အေးပြမှာပေါ့တွေးနေရင်ကိလေသာပဲမအိပ်ပဲနဲ့တရားကိုစက်တက်ကျင့်တဲ့ပုဂ္ဂိုလ်ကအိတ်ချင်စိတ်ပျောက်သွားတယ်တဲ့မလန်းမဆန်းဖြစ်တာဆိုတော့မလန်းမဆန်းလည်းမဖြစ်ဘူးတဲ့ထီနာမိတော့တိုက်သွားတာဝိတက်ကြီးဗျာသဘောပေါက်ဖို့ပြောတာပါဝိတက်ကတိုက်ထားရင်ထီနာမိတာလာဖို့မလာဘူးတဲ့သူကဝိတက်ဆိုတရားကိုအာရုံစိုက်ပြီးတော့မှတ်နေတာဝိတက်ပဲဒီလိုမျိုးအာရုံစိုက်ပြီးမှတ်နေတဲ့လူရဲ့တခြားဝင်မလာဘူးတဲ့တကယ်လို့များပေါ့နော်အိတ်တဲ့ချိန်မှတောင်မှအိပ်ပြောသွားတဲ့ထီဒါနဲ့အိပ်ပြောယူစားရတယ်အဲ့ဒါနိုးလာရင်လေအော်တိုမှတ်ပြီးသားအိတ်တယ်လို့ကိုမထင်ဘူးတဲ့အဲ့လောက်ထိအာပိရှာတာဗျာဟုတ်တယ်မလားဉာဏ်တွေကထက်နေတဲ့အခါမှာမလျှော့ဖို့အတွက်တိုက်တွန်းတာပါဒီမှာတော့လက်ကြည့်နေတယ်ဘေကဉာဏ်လက်ကြည့်နေပြီးမှမဟုတ်ဘူးအခုဘေကဉာဏ်သဘာဝပြောတာဟုတ်မလားအဲ့ဒါမှသေမင်းမမြင်တဲ့ပုဂ္ဂိုလ်ဖြစ်မှာတဲ့သင်္ခါရသဘောတရားမှန်တယ်များတို့ခဏမစက်တက်ဖြစ်ပေါ်လာပြီးခဏချင်းပြောက်ကွယ်သွားပေါင်းကိုရှုမြင်နေတဲ့ယောဂီပုဂ္ဂိုလ်ဟာဗုဒ္ဓမြတ်စွာဘုရားသေမင်းမမြင်သူဖြစ်ချီးကျူးထားပေသည်ဒါတခြားမဟုတ်ဘူးဘေကဉာဏ်ကိုသာမြင်သွားရင်တဲ့သေမင်းရှာလို့မတွေ့တော့ဘူးဆိုလိုတာကနောက်ထပ်သေဖို့ခက်သွားပြီ30တဲ့ပုံကြိုက်တဲ့ပုံမှာသွားနေတဲ့ပုံမှာနေတော့သေမင်းပြန်ခေါ်လို့ရတယ်တဲ့ဒါပေမဲ့သေမင်းခေါ်လို့မရတဲ့ပုဂ္ဂိုလ်တယောက်ပဲရှိတယ်ဘေကဉာဏ်မြင်ထားတဲ့ပုဂ္ဂိုလ်အဲ့ချိန်ကဘာဆိုတော့အပြည့်ပဲမြင်တော့ဆွဲလန်းတဲ့တဏှာမပေါ်လို့တဏှာမပေါ်ရင်သေမင်းကကတ်လို့မရဘူးသေမင်းရဲ့ကိုယ်စလဲကအဝိဇ္ဇာနဲ့တဏှာပဲအဲ့သေမင်းကိုယ်စလဲကိုကခေါ်ပြီးသွားနေမှာသေမှာပေါ့အခုတဏှာပေါ်သေးလားအဝိဇ္ဇာပေါ်သေးလားမသိဘဲနဲ့ဒီတရားရောက်လို့မရဘူးပြီးတော့ဆွဲလန်းတဲ့တဏှာရှိနေတဲ့ဒီတရားရဖို့မရဘူးဒါကြောင့်မို့သေမှုဝိဇ္ဇာမကြိုက်မှုတဏှာပယ်ထားတာမို့လို့ဟုတ်တယ်မလားမဖြစ်နေလေသူ့မှာဘေကအပြတ်တက်ရှိတာမို့လို့သူ့ဘာဟောသေမင်းမမြင်သူတဲ့အဲ့ဒီဘေကဉာဏ်ကိုရောက်မှာတဲ့ပရမတ္တရှုတဲ့ပုဂ္ဂိုလ်ဖြစ်တာကတဲ့ပညာလုံးဝမပါတော့ဘေကဉာဏ်ကိုရောက်မှာဘာဖြစ်လဲပရမတ္တရှုသူတဲ့ဒါကြောင့်မို့ငါတို့ကဝိပဿနာပဲရှုတယ်ကွာပရမတ္တရှုတယ်ကွာတော့ဘာတော့မပြောနိုင်ဘူးကိုစင်းတဲ့ငါပဲရောက်နေလဲဆိုပြောလိုက်တာနဲ့တူမနေဘူးလားသိသူကမပြောဘူးတဲ့ပြောသူကမသိဘူးတဲ့ဒါကြောင့်ဗုဒ္ဓဝါဒမှာလေဘုရားရှင်ကနေပြီးတော့တားခဲ့တာမပြောရဘူးတရားနဲ့ပတ်သက်အများကြီးတားတယ်ဟုတ်ပြီနော်ဒါဆိုရင်လုံးရင်ရတယ်ဆိုတာယုံကြည်ချက်နဲ့မှန်ကန်တဲ့နိလန်နဲ့လုံးမယ်ဆိုရင်ရဖို့ရမှာပါပဲတရားချစ်ခင်သူတော်စင်များလည်းပဲမိမိတို့ဘဝခန္ဓာရရှိစဉ်ကာလမှာမှန်ကန်တဲ့နိလန်ကောင်းမွန်တဲ့နိလန်များကိုယူပြီးတော့ခန္ဓာဉာဏ်ရောက်တရားများအားထုတ်ပြီးတော့ခန္ဓာပြောက်တဲ့နိဗ္ဗာန်ကို
Yao, Tuan and Do, Romia, Pitya, Bazi, Goldri.